လို့မကောင်းတာလို့နောက်တော့ဖြစ်နေတာเนาะအဲ့လိုဖြစ်နေတာအဲဒါကျိုးတို့တရားနေပြီးတော့ဟောပြောတဲ့တရားတော့ခုနာကြပေါ့เนาะဆက်ပြီးတော့ဘာတလေးဟောပြောခဲ့တဲ့ဟာတွေကိုလည်းပဲကျိုးတို့နားပါရဲ့ဗျာเนาะပြောကြတဲ့အပိုင်းလေးတွေလည်းပဲမရှိရလားကြားပြီပဲဘူးလားပါဘူးပြောတဲ့အပိုင်းလေးလည်းပဲကြားပါဒါဝတ်တာရပါတယ်လို့ပြောပါတော့ဟဲ့ဒါစီစဉ်ကလေးကတော့တီးတဲ့ကြောက်အောင်တော့နည်းနည်းလေးရိုးတယ်အဲကျတို့ဒီဟာပြောမဲ့စကားလေးရဲ့အဓိကပြောချင်တာလေးတစ်ချက်ကပြီးခဲ့တဲ့ပိုင်းတော့ပြောခဲ့တဲ့ဏ္ဍန်သဘောမျိုးလေးပေါ့ဗျာအဲ့ဒီစကားလေးလည်းပဲဗျာပြောချင်ပါတယ်ဗျာဒုတိယချိန်တော့ဖြစ်ဖြစ်အဲ့ဒါပါလေလို့ဆိုတော့ယူတို့ဒီတရားဓမ္မကိုစသိလာတာအဲဗုဒ္ဓရဲ့တရားဓမ္မကိုဖတ်ရင်မှတ်ရင်တော့ဒီလာဗုဒ္ဓရဲ့တရားဓမ္မအရိယတစ္ဆာတရားရှာတာကြာအရိယတစ္ဆာတရားရှာတာကဘာဖြစ်လို့လဲလို့ဆိုတော့အရိယတစ္ဆာမဟုတ်တဲ့တရားကိုယူတို့ကဒီလိုတရားလို့မှတ်ကတည်းကရိယတစ္ဆာတရားမဟုတ်တာကိုတရားမဟုတ်မှန်သိသွားတယ်ဗျာ။ယူတော်တဲ့နေတော့ပေါ့ဗျာ။ရိယတစ္ဆာတရားမဟုတ်တာကိုတရားမှန်သိသွားတာ။ဟာဒီတရားငိမ့်တော့ငိမ့်တာပဲ။ငိမ့်တာကြီးဖြစ်နေတာနဲ့တရားမဟုတ်သေးဘူးလို့ဆိုတာ။ဒါပါဖြစ်လို့လဲ။ပရမတ်ကြီးပဲ။သူကတော့အယူပါကြီးပဲ။အဲ့လိုသိသွားတာပဲဗျာ။တုပ်ကိုညုပ်သိသွားတာနော်။အဲ့လိုအာယူပါကြီးလို့သိသွားတဲ့အခါကျတော့ဟာအာယူပါဟာလောကီတရားပဲအဲ့လိုသိတာပေါ့ဗျာအာယူပါဟာလောကီတရားပဲလို့သိတော့ဟာလောကီတရားလည်းငိမ့်တာပဲဟာလေငိမ့်တာဖြစ်တာနဲ့တော့တရားလို့လုံးလုံးဖြစ်ဘူးပဲလို့လူစင်းတော့လောကုတ္တရာတရားဖြစ်တယ်အရိယတရားရှာဖို့လိုတယ်ဆိုပြီးတော့အဲပြင်နောက်ပြီးတော့ကိုယ်အဋ္ဌဉာဏ်နဲ့ရှာကြည့်တာပေါ့မရပါဘူးဗျာဒါနဲ့ဖျားစီသွားမှာပဲဒီလိုစိတ်ဖြစ်ပြီးခါကအဲဖျားစီသွားတဲ့ခါကျတော့ဖျားဟောတဲ့အရိယာတရားလည်းမတွေ့ပါဘူးဗျာဟုတ်ဆိုတော့ကိုယ်အရိယာတရားသိနေတာမှမဟုတ်တော့အရိယာတရားခလုတ်တိုက်ပြီလေအရိယာတရားမတွေ့ဘူးလို့ဒီလိုပြောမှာပေါ့နော်ခလုတ်တိုက်ပြီလို့ဆိုတာကတော့အဲခင်ဗျားတို့လည်းခလုတ်တိုက်ပြီနေရာရှိပါတယ်မင်္ဂလာသုတ်တံလို့ဆိုလို့ရှိရင်ဒါဟာဘူးတဲ့လူတို့ကိုမရှိဘူးရနော်မေတ္တာသုတ်တံလို့ဆိုတဲ့ဟာလည်းဘာဟာဘူးတဲ့လူတို့ကိုမရှိဘူးရနော်အဲ့ဒါဆိုဒါတွေကပြောပစင်တော့ဘုရားရဲ့တရားတွေနဲ့ခင်ဗျားတို့နဲ့ကလုတ်တိုက်နေတာတွေပါပဲလို့ပြောပြောကြလို့ဒါပေမဲ့အဲ့ဒါတွေကိုအရိယတရားမှမသိပါဘူးရနော်မင်္ဂလာသုတ်တံဆိုတာလေဩမင်္ဂလာဖြစ်ဖို့ရန်အတွက်တရားပဲပေါ့မေတ္တာသုတ်တံဆိုရင်လည်းပဲဒုနည်းဒုမေတ္တာရှိမှုရာအတွက်တရားပဲလောကီတရားတွေပဲအဲ့လိုသိရတာဗျာလောကုတ္တရတရားမှမသိပါဘူးအဲ့ဆိုလောကုတ္တရတရားကိုဘုရားတရားတဲ့ရှာလည်းမရပါဘူးဗျာအဲမရပါမယ်လည်းရှိမှာပဲဒီထဲမှာတော့ရှိကူရှိရမှာပဲဒီတော့တတ်နိုင်သမျှထီတော့ရှာကြည့်နေတဲ့အခါမှာဘာသွားတွေ့လို့ဆိုရင်တော့အဲရှိဘဝနောက်ဘဝတွေညာသူမပြောဘူးလို့ဆိုတဲ့စကားကိုသွားတွေ့တယ်ဗျာ။ဒါကြီးကတော့ဘုန်းကြီးတိုင်းလို့လို့တွေ့ကြမယ်ထင်ပါရဲ့ဗျာ။အဲဘုန်းကြီးတိုင်းလို့လို့တွေ့ပြီမဲ့အဲကျုပ်နဲ့နည်းနည်းမတူတာတော့သူတို့ကတော့အမှုမဲ့မှတ်မဲ့ပဲအဲ့ဒါကိုထားတဲ့ပုံရှိတယ်။ဘာဖြစ်လို့လို့သိတော့ဘုရားမရှိတဲ့နောက်1 5 800လောက်ရှိတဲ့အခါကျတော့အဋ္ဌကထာရေးတဲ့ပုဂ္ဂိုလ်ကเออตะเกร่อดีชีวะนอกบัวนี่พะย่ะไม่เปียวสู่ล่ะกะหลูดิญัสิแลกูบ่ซู้โลไม่เปียวล่ะวะลูกเอ้อหลูลีตัวนี่อยู่อภีเผาะสกาลีเปียวตัวล่ะนี่อยู่พี่รอบ่เปียบดูมาชีวะนอกบัวไม่เปียวล่ะกูบ่ท้าบิอยู่เปียยกก็รอฮ่าลูกพะย่ะตะเกร่อเป็นชีวะนอกบัวไม่เปียวอู้เด้ล่ะลูกสู้พี่ตะกะล่ะทุกข์อยู่ท้าบิล่ะบ่เปียဘာလို့လို့ဆိုတော့ကျုပ်ကလည်းရှိဘွားနောက်ဘွားအယုံဆုံးလူလို့ပြောရမှာပဲဗျာနော်ကိုကိုကိုအယုံဆုံးလို့တော့မသိပါဘူးယုံလူလို့သာသိတာပါ
ခုဒီရှားပြန်ကြည့်တော့ငါရှိဘဝနောက်ဘဝယုံဆုံးอยู่ပါဟာလို့ဘာလို့လဲဆိုသူများတွေရှိဘဝနောက်ဘဝယုံတာကဘုရားလေးရှိခိုးတာတို့ဘုရားလေးသွန်ကတ်တာတို့ပန်ကတ်တာတို့ဒီလိုမျိုးလေးလူစရာတန်းစရာလေးရှိရင်လူရတနာတို့လောက်ပဲဒါနောက်ဘဝယုံတာပဲဗျာတို့ကနောက်ဘဝယုံနေလို့ရတာပေါ့ပြုတ်ကတော့မဟုတ်ဘူးအဲ့ဒီနောက်ဘဝယုံနေဘာလုပ်လိုက်တယ်ဆိုတော့ကိုဘုရားကိုပြေးပြလိုက်အာကိုဘုရားကိုပြေးကိုပြေးပဲ။ရထားတဲ့အတိုင်းမှနေမယ်။အဲ့ဒီလိုလောက်ဒီကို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 တောင်မှဘလောက်ချမ်းသာတွေခံစားခြင်းခံစားနေခံစားခြင်းဘလောက်ဘာတွေဖြစ်ခြင်းဖြစ်ခြင်းလို့ဘုကွာလို့ဘုရားပဲပြေးမယ်။အဲ့ဘုရားထားတဲ့အတိုင်းနေမယ်လို့ကျုပ်ဆိုရဲ့အော်ငါကိုကငငယ်ငယ်ကဘုရားပြေးလိုက်တာကိုလို့အဲ့လိုဖြစ်တယ်ဗျာ။ဘုရားကိုပန်းလေးလောက်တူတာမဟုတ်ဘူးစွန်းလေးလောက်တူတာမဟုတ်ဘူး။အဲ့လိုဒီသာသနာတော်ကိုလည်းပဲပစ္စည်းပစ္စယကလေးတွေတော့ကိုလူတာမဟုတ်ပစ္စည်းပစ္စယလေးတွေဆိုကိုလှုပ်ထားတဲ့ကဒီစိတ်တိုင်းလေးတွေလူရတာပါဗျာနော်ကိုလိုအားအကုန်လုံးလူတာမဟုတ်ပါဘူးခုတော့ကျုပ်ကတော့လူအားမဟုတ်ဘူးဒီကိုလုံးကိုလူလိုက်တာဗျာဟောတကယ်တော့နောက်ဘဝအယုံဆုံးကတော့ငါနေမှာပါလို့ကိုပြောမိတာပေါ့ဗျာနော်အဲ့နောက်ဘဝအယုံဆုံးလို့လှုပ်ထားတဲ့သူကဘုရားနဲ့ဘုရားစီကိုသွားလို့ဘုရားပြောစကားနဲ့တွေ့ရတဲ့အခါကျတော့ဘုရားကဒီစကားတွေ तू မပြောဘူးလို့ပြောတဲ့အခါကျသူ့လူလည်းဟာလို့ငါတော့ဘုရားပြောတယ်ဆိုပြီးကြတာဒါယုံနေတာအဲ့လိုဆိုတော့ तू ကဒီစကားမပြောဘူးလို့ဆိုရှင်ငါသူ့ကိုဘာလို့နောင်ဘဝပေးထားတော့ငါနောင်ဘဝအတွက် तू ပေးထားတာအဲ့နောင်ဘဝကို तू ကမပြောဘူးလို့ဆိုရင်ကိုယ်ကသူ့တပည့်ပဲဥစ္စာကြီးပဲအဲ့နောင်ဘဝကိုမနေရုံလိုကြိုက်ပါမလို့ ਨੇ ဆိုရမျိုးပေါ့ဗျာအဲ့အဲ့ရမျိုးကိုကြုတ်ဆိုရတာဖြစ်ခဲ့ပေါ့ဗျာနော်ဖြစ်ခဲ့တော့အဲ့ဒီနောင်ဘဝယုံကိုဖြစ်မယ်ကွာလို့ငါကိုယ်တည်းကဖြစ်မယ်လို့ဘုရားတော်မပြောဘူးဆိုရင်ဘုရားရဲ့တပည့်လုပ်တဲ့ငါဘယ်လိုလုပ်ပြောနေလို့ဖြစ်မှာတော့ပါဘုရားတော်မယူဘူးလို့ဆိုရင်ဘုရားရဲ့တပည့်လုပ်တဲ့ငါကဘယ်လိုလုပ်ပြီးအဲ့ဒီနောင်ဘဝယူရမှာတော့ဟာအဲ့လိုနဲ့ပဲနောက်ဘဝယူကျုပ်ကိုယ်ရရနေပြီးတော့မရရဖြစ်ပြန်တာဖြစ်လို့တော့တော့ခက်ပါလေဗျအဲကျွန်တော်တို့လည်းပဲဖြစ်နိုင်ဖို့တောင်းမလွယ်ကြပါဘူးလို့ပြောရပါပေါ့နော်ဖြစ်လို့တော့ခက်ပါလေနောက်ဘဝယုံပါလေဗျဘာဖြစ်လို့တော့ဆိုတော့ယုံနေဆိုတာကမတိနိုးနားနဲ့သူများပြောတာကြားလို့ယုံတာဗျယုံနေဆိုတာမတိနိုးနားနဲ့ဆိုတာမတိစိတ်ဖြစ်တာလားနောက်ဘဝယုံနဲ့မတိစိတ်ဖြစ်သွားပြီဆိုတဲ့ကြတော့ဟောအဲ့ဒါကြီးကိုဖျက်လို့မရဘူးလို့ပြောကြပါဆိုနော်အဲ့လိုဆိုတော့ကျုပ်လည်းမနှဲဖြက်ယူရပါလေမနှဲဖြက်တဲ့ကြားတဲ့မနှဲဖြက်တော့ကြားတဲ့အခါကျတော့နောက်ဘဝယုံရှိတော့ဘူးပြောနောက်ဘဝယုံရှိတော့ဘူးဆိုရင်ကဲမယုံနဲ့ကွာနောက်ဘဝဘာမှကိုယ်တခါတော့နောက်ဘဝနဲ့ဆက်လျင်လို့လက်မခံနဲ့တော့ဘူးအဲ့လိုဆိုရင်ငါကောင်းတာတွေလုပ်နေတာကအားတက်လုံနေတာတုံးလို့မိခိုးတကူကို့ဘောမှာတက်လာပြန်မိဗျာခုငါကောင်းတာတွေလုံနေတာကဘာကျိုးအတွက်လုံနေရလို့ဆိုတော့နောင်ဘဝကျိုးအတွက်လုံတာဒါလို့ဆိုရင်နောင်ဘဝမရှိဘူးလို့ဆိုလို့ရှိရင်နောင်ဘဝလက်မခံဘူးလို့ဆိုလို့ရှိရင်ဘုရားမပြောတာနဲ့ငါလည်းလက်မခံဘူးလို့ဆိုလို့ရှိရင်ကောင်းတာတွေလုံတာရဲ့အကျိုးကဘယ်လိုလုပ်ရှိမှာတုံးလို့ကောင်းတာတွေလုံတာရဲ့အကျိုးကမရှိဘူးဆိုရင်ကဲကောင်းတာဆိုတာလည်းမလို့ရတော့လားပေါ့အဲကောင်းတာမလို့ရင်တော့လေဘယ်မှာလူကောင်းဖြစ်ပါမလဲလို့တွေးမိတယ်ဗျာနော်ကောင်းတာမလို့ရင်တော့လေဘယ်လိုလုပ်ပြီးလူကောင်းဖြစ်ပါမလဲလို့ဆိုတဲ့အခါကျတော့အဲ့ဒါလို့ဆိုရင်အဲကောင်းတာကလူကောင်းဖြစ်ဖို့တော့လုံရပြီနောက်ဘဝအတွက်ကတော့မဟုတ်ဘူးလို့ဆိုတဲ့အခါကျတော့ဒါပြည့်တယ်ဘယ်လိုလုပ်ပါတော့အဲ့ဒီကောင်းတာဘယ်လိုအကျိုးရှိလို့တို့ကောင်းတဲ့အကျိုးရှာတာပေါ့ဗျာမကောင်းတာလုပ်တဲ့သူတွေအတွက်လည်းမကောင်းတဲ့အကျိုးကတော့တို့ရှိမှာအဲ့ဒါလည်းမသိတာပဲဗျာနောက်ဘဝမှာပဲဖြစ်မှာလို့ဆိုတဲ့အခါကျတော့အဲ့မကောင်းတာလုပ်တာလည်းနောက်ဘဝကျမှဖြစ်မှာမဟုတ်ဘူးဩဒီဘဝတွေဖြစ်လို့လားဘယ်လိုဖြစ်တာလဲမကောင်းတာလုပ်ကြည့်လိုက်အခုလုပ်ကြည့်လိုက်အခုလုပ်ကြည့်လိုက်အခုမကောင်းတာဖြစ်ရစီရဲ့လို့ပြောရမှာပေါ့နော်ယုတ်ဘယ်ငယ်ကကျုပ်ဖားတည်တယ်ဖားတည်လို့မတာသွားချတဲ့အခါကျတော့ကျုပ်ကလည်းအဲတကယ်ငယ်ကလည်းမတည်ပဲညီသက်ချအမြပေးပြီးတာလည်းမလုပ်ပဲ
တော့ဒါချလိုက်တဲ့အခါကျတော့လူတွေကခေါင်းနေတော့ဗာချာချာလဲကူကြတာပေါ့နော်ပြုတ်ကိုပြောနိုင်တဲ့အရှင်ရှင်လူတွေကပြောကြတာပေါ့ဗျာဘုန်းကြီးတွေကဆိုမပြောနဲ့တော့ပြောတာပေါ့နော်ဒါမှမဟုတ်ချနေတော့ဗာမျိုးဘုန်းကြီးတွေလည်းမျက်လှချပြီးနေကြတာပဲဒကာဒကမတွေလည်းပြုတ်ခဲနေတိုင်းပဲလမ်းလျှောက်ကြတာပဲအဲနောက်ရက်တည်ရောက်တဲ့အခါကျတော့ပြောပြောလာကြတာပေါ့နော်ဘုန်းကြီးတွေကလည်းပြောတယ်မိစေဘုန်းကြီးတွေကလည်းပြောတယ်ရည်တော်ဘောဘုန်းကြီးတွေကလည်းပြောတယ်ဆရာသမားလည်းပြောတယ်ပြောတာတော့တဲ့ကြီးတော့မဟုတ်ဘူးလေမင်းတို့သာသမီတွေညာနာနာမသွားကြစေနဲ့ဟာပြောတာပေါ့ဘာလို့လို့တော့ဖះလို့မိတဲ့ခါကျမင်းတို့တည်လို့ရှိရင်တရမေဘောအတင်းမခံဘဲနေမစိုးလို့လို့ပြောခိုက်တာများဟုတ်냐သူကတော့အဲ့လိုခတ်ချိတ်ချိတ်ကလေးပြောတာပေါ့ကျုပ်ဆရာရင်နော်အဲ့ပြောတာဗျာနော်အဲ့တော့ဆိုလိုတာကတော့ပြင်တဲ့သုံးဘောတွေကလည်းပြောတာပဲမင်းတို့ငါမင်းလုံးပုံနေတော့ကွာငါတို့ကုရီတောင်တက်เสียရှိမှာမဟုတ်တော့ပါဘူးလေအဲ့ဘာဖြစ်လို့လို့ဗျာအာငါတို့ဘာစားမှရူးခါတယ်ပဲနောက်ဘွားမှမရှိတော့ပဲဆိုလူတွေကနောက်ဘွားအတွက်လူကြတာကွာအာအဲ့လိုပြောရတယ်ဗျာဆိုပြီးပြောလည်းခြေပါတာပေါ့နော်တခါကြီးတယောက်ကတော့ဘာပြောလဲဆိုတော့ဘုန်းကြီးဒီလိုပါလို့လို့လေတဲ့ဒီလိုဘာမှမလုပ်ပြိမယ်လို့လေဒီလိုဘာရှင်းရလို့လေပေါ့စားဝယ်တော့ရတော့ပါလို့လေပြည့်စုံတဲ့အိမ်ကြီးကလည်းတကယ်ကောင်းကောင်းအိမ်ကြီးပဲပြုလို့ရစီမှာတော့တိသားကာရာနေပါလေဗျရှိလို့ရှိရဲ့နေလို့ရပေါ့နော်ထယံကာရာပါပဲထယံကာရဲဆိုတော့ဝါထယံကိုပြုတော့ဝါတွေကိုနီးလွာပြီးတော့ပါရီကကြတာပါဗျာဒီရန်ကုန်ဒီပဲဒီမှာပဲခူးဒီပဲဒီမှာရှိတာလို့ပေါ့เนาะဒါပေမဲ့အဲ့ဒီအိမ်ကြီးကတော့ထူးထူးခြားခြားတော့ဝါချန်ကြီးတွေကိုတိုင်တိုင်ရက်ပြီးတော့ကာတာဆိုတော့အဲ့ဒီထန်ကြီးကတနက်နေ့ပြည့်လို့တောင်ပေါက်မဲ့ပုံရှိဘူးဗျာတွင်နေဟုတ်လေတနက်ရဲ့ကြီးစားအဲ့ဒီဝါထန်ကိုဖောက်ထွက်လောက်မှမဖြစ်ဘူးဒေသအိမ်ဆိုရင်လည်းဖောက်မထွက်နိုင်ဘူးပေါ့လားအဲအဲ့လိုမျိုးကြီးနဲ့အိမ်ပဲဗျာသူဟာလည်းပဲဒါအဲ့တော့သူပဲဘာလုပ်လို့လို့လဲတဲ့အဲခုချမ်းသာနေတာပဲမဟုတ်လားတဲ့အဲဒီများဒါပြင်နောက်ဝကံကြောင့်ဖြစ်တာလို့ပြောချင်တာလားလို့ဆိုဒါပဲပေါ်ပြတယ်အဲ့လို့ဆိုရင်ခင်ဗျားနောက်ဘဝကံကြောင့်ခုကောင်းတာလို့ဆိုရှင်ခုပစိုးလည်းပြီးရောက်ပြီးတော့ဟောဒီတောင်မြောက်လမ်းကြီးကိုရွာထဲကတောင်မြောက်လမ်းကြီးကို50ကောက်လောက်ရှောက်ကြည့်ပါကြာတွေ့တဲ့လူဝလို့ဆဲပြီးလို့နီးလာရင်တပြည့်နဲ့တွေ့လို့တီးတဲ့နီးလာလို့ရှိရင်ရှောင်းတဲ့ကံအဲ့လိုသာခင်ဗျ10ခေါက်လောက်ရှောက်ပဲဆိုရင်လူစစ်တော်ဆန်ရကုန်တဲ့ခါကျတော့ဟာဒီဘုန်းကြီးကယူသွားပြီဟာခင်ဗျပြောကြပါလို့အဲ့လိုဆိုရင်ခင်ဗျလူခေါက်လုံးဆက်ဆံတော့ဘူးလို့ယူလို့ပဲဆက်ဆံပါလို့ဩတကယ်ကြတော့မကောင်းတာလုပ်ရင်ခုပဲမကောင်းတာဖြစ်ပါတယ်လို့ဆိုတဲ့အကြောင်းပြောရတာပေါ့ဗျာအဲ့တော့တော့ကျွတ်တို့ရဲ့တရားဓမ္မတွေကတော့ဒါလေးလည်းကြုံလာလို့ပြောတာပါဗျာဒါလေးပြောဖို့ရန်ကြိုတင်ပြီးတော့ဒီမှန်းချက်နဲ့ခင်ဗျားတို့ကိုပြောနေတာမဟုတ်ပါဘူးလူတွေတော့တယောက်နဲ့တယောက်ဟာတင့်မြတ်နေအောင်နေဖို့သိလိုပါလေဗျာဟုတ်ဘူးနော်လူတွေဟာတယောက်နဲ့တယောက်တင့်မြတ်နေဖို့ကတော့အလူဆုံးပဲဗျာသူ့ဘာရှိရှိမရှိရှိတယောက်နဲ့တယောက်ကတော့တင့်မြတ်နေဖို့ရန်ကိုလိုတယ်ဗျာနော်အဲလူတိုင်းလူတိုင်းကလည်းတိမြတ်တာကတော့တော်တော်ကူနေပါလေလို့ပြောပါဗျာနော်နေကြနေတယ်ဘာဖြစ်လို့လဲလို့ဆိုလို့ရှင်လဲသူကဘာလို့မတိမြတ်ချင်တာတုံးလို့မင်းစကားမပြောတတ်လို့ဗျာဘာဖြစ်လို့လဲလဲဗျာသူတို့လူတွေစကားမပြောတတ်ကြဘူးဗျာနော်စကားမပြောတတ်ဘူးဆိုတာလူကဘယ်တယောက်နဲ့တယောက်မတိမြတ်လို့ဖြစ်လိမ့်မှာတော့နော်မတိမြတ်အောင်ဖြစ်မယ်တစ်ဖက်ကနေပြီးတော့နာကြီးတဲ့စကားတစ်ခုပြောလာရင်ကိုယ်ပြန်ချပါမှာမဟုတ်လားဗျာနော်ဓာကြီးနဲ့စကားတစ်ခုပြောဆိုင်ကိုယ့်အတွက်ပြောဆိုင်ကြားလို့ရှင် quality နဲ့ဆွဲထိုးမလားဒုံးနဲ့ဆွဲရိုက်မလားပါးစပ်နဲ့ဆဲပြလိုက်မလားဓာရီပဲကျွတ်တော့နေပြီးတော့တတ်ကြတာဗျာနော်အဲ့တော့ဘာဖြစ်လို့အဲ့လိုဒုံးနဲ့ဆွဲရချင်တာလဲဘာဖြစ်လို့လက်ဒီထိုးချင်တာလဲဘာဖြစ်လို့ခါလဲအဲသူတို့ဘုံမှာဆဲပြချင်တာလဲဆိုရင်စကားမပြောတတ်ဘူးဗျာနော်အဲစကားပြောတတ်ရင်အဲသူရဲ့ကိုယ်ပေါ်မှာမှားရွံ့တဲ့အလုတ်ကအလုလျောက်ရှင်းသွားပါလူလျောက်ပြေးသွားပါဗျာ
ဟုတ်နော်စကားမပြောတတ်ကြတဲ့အတွက်ဘယ်သူမှကိုယ်မရှင်းတတ်ဘူးလို့ပြောကြလို့ဗျာနော်တကယ်တော့စကားပြောတတ်ရမှာသူကနော်အဲစကားပြောတတ်လို့ရှင်ကတော့အဲသူပြောခြင်းတဲ့ဟာကိုတွားနေလို့ပြောလိုက်တဲ့အတွက်ကိုတစ်ဖက်သူရဲ့စကားဆိုတာဟာအရှိတွေကိုပြောတာဗျာနော်အရှိတွေကိုပြောတာဆိုတော့ဘီပြောတဲ့ဟာရဲ့အရှိမဟုတ်ဘူးလို့ဆိုတဲ့အကြောင်းလေးကိုရှိမဟုတ်ပုံလေးကိုသွေးဖဲသွားပုံလေးကိုကိုကသူ့ပြန်ပြောမှာမဟုတ်လားဗျာသူစကားကအရှိတစ်ခုကိုသူမြင်တဲ့အရှိတစ်ခုကိုတိဆောက်ထားတာအဲသူမြင်တဲ့အရှိတစ်ခုတိဆောက်ထားတာရဲ့ကိုကိုကတစ်ခါပြန်မြင်ပြန်အဲ့ဒါအဲ့လိုမဟုတ်ဘူးလို့ဆိုတဲ့ဟာမျိုးလေးပြန်မြင်ပြရင်သူ့ရဲ့ပြောဆိုစကားကိုရန်လုပ်တဲ့စကားဟာကြည်သွားပြီဆိုတဲ့အခါကျတော့ဒီလိုဘက်ကိုကိုရံလို့လို့မရပါဘူးဗျာเนาะအဲ့လိုစကားပြောတတ်ရပါဗျာလူဟာလေအဲ့လိုစကားပြောတတ်ရင်ဘယ်တော့မှရံမဖြစ်ဘူးလူတယောက်နဲ့တယောက်ဟာတကယ်ကိုတင်းမြတ်ပြီးနေတယ်လို့ပြောရပါဗျာเนาะအဲ့တော့ကျုပ်တို့ကအခက်ဆုံးကတော့အဲကျုပ်တို့ဆိုတာကျုပ်တို့လူကြီးတွေလည်းမကပါဘူးတကယ်ပါလုံးဝလူကြီးဖြစ်မဲ့ထင်ပါတယ်ဗျာเนาะအခက်ဆုံးကတော့တယောက်နဲ့တယောက်ဟာဂတိကောင်ဖြစ်တာပဲဗျာเนาะအကတိကောက်ဖြစ်ကြတဲ့အတွက်လူတွေလည်းတယောက်တယောက်တဲကြအောင်လူချင်းလူတယောက်နဲ့တယောက်မတဲရတယ်မကပဲတဲလူအုပ်စုတစုနဲ့လည်းတယောက်နဲ့တစုနဲ့တစုလည်းတဲကြအောင်အုပ်စုတစုနဲ့တစုကမတဲရဘူးပေါ့နိုင်ငံတစ်နိုင်ငံနဲ့တစ်နိုင်ငံလည်းမတဲပါဘူးဗျာနော်အခုတွေ့လဲမြောက်ကိုရီးယားနဲ့တောင်ကိုရီးယားနဲ့တရုတ်တို့တစ်ခါတဲ့အဲဘရင်းမီလုံနေတယ်ဗျာနော်ခါတဲ့သွားရီးပြခကြတာပေါ့နော်ရောက်ကိုရီးယားပြရတဲ့မစ်ဆိုင်ဆိုတဲ့ဟာတွေဆိုလို့ရှိရဲ့လူပစ်တာတွေကတစ်နှစ်လုံးဒရုန်းနိုင်ငံကလူတွေစားလို့ကုန်ကြမဲ့ငွေကြီးလောက်ကုန်သွားပြီလို့တတိယသတင်းထဲမှာသူပြောတဲ့ကြားလိုက်တယ်ကွာနော်ဟာလို့ဒါဆိုရင်တော့တကယ်တော့ဒါကရန်သူပစ်တာလည်းမဟုတ်ဘူးလို့ဒါရန်သူချင်းချောက်ပြီးပြစ်ပြနေတာပင်လေတဲ့ပဲကြကြတော့မှာပေါ့ဗျာဒီသူတို့ရဲ့ဒုက္ခကြီးတယ်ကတော့အဲ့တော့ကတနည်းစားမဲ့အစားစားအတွက်ကုန်ကြမဲ့ငွေကြီးလောက်အဲ့ဒီဟာတွေကုန်သွားပြီလို့ပြောတယ်ဗျာတို့နိုင်ငံဆိုချမ်းသာတဲ့နိုင်ငံလည်းမဟုတ်ဘူးဗျာနော်အဲ့ဒါချမ်းသာတဲ့နိုင်ငံလည်းမဟုတ်ဘဲနဲ့တနည်းစားလောက်ကြီးတောင်းလို့ကိုတခါတဲ့ဒါတော်တော်ကိုပဲဘာလို့ဖြစ်တာလို့ပြောကြလို့နော်ရန်သူကိုရံပြန်လှုပ်တာပေါ့ဗျာဟိုတစ်ဘက်ကနေပြီးတော့စီချောင်းအဲပြပါလဲဟောအဲစီဟိုလိုလုပ်နေကြတယ်ပေါ့နော်စီပြအဲစီပြနေကြတာအဲ့ဒါကိုဒါလည်းမကြည်နဲ့လို့သူကနေပြီးတော့ညီတဲ့ကိုဒုံးနေပြပြနေတာပေါ့နော်အဲ့လောက်ကိုသွားတယ်လို့ပြောတယ်ဗျာနော်လူတွေကတော်တော်ကိုမတင်မြတ်တာကတော့မတင်မြတ်တာပါပဲလို့ပြောကြသူတကဘာလုံးမတင်မြတ်နေတာပါပဲနော်အဲ့တော့တကဘာလုံးမတင်မြတ်တဲ့အထက်ကနေပြီးတော့ကျွတ်ကတကဘာလုံးကနေဖောက်ထွက်ပြီးတကလားဟာတို့ကတော့တင့်ကိုတင်မြတ်အောင်လုပ်ကျုပ်တို့ရဲ့ဆရာဖြစ်တဲ့ခင်ဗျားတို့ရဲ့ဆရာဖြစ်တဲ့ဘုရားဘုရားဘာဟောခဲ့တာတုန်းလို့မေးလို့ရှိရင်လူတွေတယောက်နဲ့တယောက်တင့်မြတ်ပြီးတကလားနေတဲ့ဟောခဲ့တာပဲကျုပ်တို့ဘုရားရဲ့နိဗ္ဗာန်လို့ဆိုတဲ့အရာဟာကျုပ်တို့ဘုရားရဲ့ဓာဥတည်ချက်ပဲဗျအဲ့နိဗ္ဗာန်ဆိုတာဘာလဲလို့ဆိုရင်လူတယောက်နဲ့တယောက်ဟာတခြားဘယ်လိုမှကိုအပြစ်တင်စရာမရှိဘဲနဲ့နေကြနေနိုင်ကြရာနေပြီးပါကြွေးမီမှာစကဲကြွေးလည်းမရှိဘူးလှုပ်ကြွေးလည်းမရှိဘူးအဲ့မရှိဘဲနဲ့ကိုနေနေသွားတဲ့အဖြစ်ကိုညှင်းချမ်းတဲ့အဖြစ်လို့သူပြောပါဗျာเนาะအဲ့ဒါနိဗ္ဗာန်ကိုပြောပါမှာเนาะအဲ့တော့ဆိုလိုတာကတော့ပြင်လူတွေတယောက်နဲ့တယောက်ဟာတိတ်တင်းမြတ်ဖို့လိုတယ်ပေါ့အဲခုလဲကျွတ်တို့ဒီမှာရောက်လာနေတဲ့ကျွတ်တို့တခါတည်းပါလေကိုအဲ့ဒါကိုတော့ပြင်အဓိကထားပြီးတော့စောင့်ကြည့်ကြတော့ပါလို့သူပြောပါမှာပေါ့เนาะအဲတင်းမြတ်ဖို့ရန်ကတော့အဲကိုအိမ်မှာလျောင်ကြားနဲ့နေရဲဆိုလျောင်ကြားနဲ့ဇနီးများနဲ့နေရဲဆိုဇနီးများနဲ့သားသမီးနဲ့နေရဲဆိုသားသမီးနဲ့မွေးချင်းနဲ့နေရဲဆိုမွေးချင်းနဲ့ဟုတ်ပါနော်အဲဒီလိုတွေကိုနဲ့နေနေရတယ်လို့ဆိုတဲ့သူတွေကိုအဲကိုလည်းအပြစ်တင်တာမျိုးတော့ရှိမှာပေါ့ကိုမသိတာဆိုတဲ့ခါကျဟိုတစ်ဖက်ကနေပြီးတော့အပြစ်တင်ပြီဆိုရင်အေးအဲ့ဒါဘာလို့အပြစ်တင်မှန်းကိုမသိပါဘူးလို့ပြန်ပြောရမှာပေါ့နော်ဘာဖြစ်လို့အပြစ်တင်မှမသိဘူးလို့ဆိုရင်အပြစ်တင်တဲ့အတွက်တော့ခံစားရပါတယ်ပေါ့အဲ့ခံစားရတာလေးကိုဖြေဖို့ရတဲ့ဘာအပြစ်တင်တာလို့ဆိုတာတိအောင်တော့လိုပါတယ်ပေါ့အဲ့လိုမျိုးလေးပြန်ပြောဖို့ကောင်းတယ်
ဒါမျိုးရင်တစ်ဖက်ကလည်းပဲကိုပြစ်တင်အဲကိုပေါ်မှာပြစ်တင်တာဟိုဘယ်လိုပဲလို့ပဲလို့ပဲလို့ဆိုတော့ရှင်းပြမှာပေါ့အဲ့လိုရှင်းပြရင်ကိုကလည်းပဲအဲ့ဒီအပြစ်တင်တာရဲ့စကားတွေကိုကိုလည်းပဲပြန်ပြီးတော့ပြောပြဖို့ရန်ဖြည့်ရှင်းဖို့ရန်တော့ချက်လက်တွေးလာမှာပေါ့လို့ဘယ်လိုပြောရှင်နေဗျာနော်အဓိကတော့စကားမတတ်လို့ပဲဗျာဟုတ်တော့လားနော်သူကလည်းစကားမတတ်လို့ပြောလိုက်တာပဲသူမကြိုက်တာပေါ့နော်ကိုယ်ကလည်းစကားမတတ်လို့ဘို့လို့အဲ့ဒါကိုမခံနိုင်ဖြစ်ပြီးတော့ပြန်ပြောတာပဲဗျာနော်အဲ့တော့လူတွေမှာဒုက္ခရောက်ကြတယ်ဒုက္ခရောက်ကြတယ်ဆိုတာတကယ်တော့ဒါကနေဒုက္ခရောက်တာဝိဇိတနာတွေမရှိတာလို့ဆိုရလည်းအလကားပါပညာဥစ္စာပညာတွေမတတ်တာလို့ဆိုရလည်းအလကားပါဟုတ်တို့လားနော်ဘာပညာမှမတတ်တတ်တာဘာဥစ္စာမှရှိရှိမရှိရှိဟုတ်ဘူးနော်တကယ်တော့စားစရာတောက်စရာတောင်မရှိရင်နေပါကိုယ်ကတော့တကယ်လို့ယူသားပြီးတော့နေတယ်ဆိုရင်အဲလူမရှင်းရပါဘူးလို့ဘယ်လိုပြောရမှာပေါ့နော်အဲအဲ့လိုမျိုးလို့ဖြစ်တဲ့အတွက်လူဟာတကယ်ကိုစကားပြောတတ်ဖို့လိုပါတယ်လို့ဘယ်လိုပြောရမှာပေါ့နော်စကားလည်းပဲဘယ်ပြောတတ်မှာလို့ကိုမေဖီပြောတာတိုင်းကိုလိုက်ပြောတာပဲရှင်လေကိုကဒီစကားဘာလို့ပြောတာလို့ဆိုတာမသိတာများတယ်နော်ယောဂရွှေပြည်နေတောင်းနေတော့အဲလူလေးတယောက်က3လညအေးတော့လာအိတ်တော့သူကကြုတ်ပြောတယ်ဘုန်းကြီးရရှိမကုန်ဘူးလားပြုတ်ကုန်ပေးတာကနော်အာငါဘုန်းကြီးပဲကွာဘုရားရှိမကုန်ရဲ့နေပါမလားဟာအဲသူပြောတာပေါ့နော်ဘုရားဘုန်းကြီးဘုရားရှိကိုယ်တော်ပြီးတော့ရမကြားပါဘူးနဲ့သူလည်းမတွေ့ပါဘူးအဘယ်ကြားမှာတော့ကွာလို့မင်းတို့လူရှိကိုယ်တော်မှာမဟုတ်ပဲလို့ပြီးတော့တော့ဘယ်လိုရှိကိုယ်လို့ပြရှိသွားတာပြီးတူတီတူတာပြောပြောနေတယ်လို့ပြောခွာလို့ဒီမှာသူပြောတော့ပါနော်ဟာဘုန်းကြီးလဲတဲ့တူတီတူတာဆိုတာဘယ်လိုဟာတော့လဲတူတီတူတာဆိုတာကိုမသိတဲ့စကားကိုပြောနေတာခွာလို့ကိုမသိတဲ့စကားပြောနေတာကိုတူတီတူတာပြောတယ်လို့ပြောရတယ်ခွာလို့ဥပမာကလေးလေးတွေတစားကြတယ်ဆိုရင်ဗကံကွယ်ကလေးတွေတို့ဦးချံကွယ်ကလေးတွေတို့နဲ့တိပွင့်ကလေးတွေတို့ဒီမှာကလေးတွေတို့ရှိဖြတ်ပြီးမဲမုတ်ကြီးရောက်နေမိုးငါရောက်နေပေါက်ဆွဲရောက်နေနဲ့လုံနေကြတာလို့မစည်းပါတယ်လည်းကိုင်းနေကြသေးတာလို့တရားတရားစစ်တယ်လို့ဆက်ရှိအဲ့ဒါလို့တကယ်စည်းစစ်စရာလည်းမဟုတ်ဘူးလို့တကယ်စည်းပြောစရာလည်းမဟုတ်ဘူးလို့တကယ်ပစ္စည်းလည်းမဟုတ်ဘူးလို့အကုန်လုံးကတူတီတူတာတွေရေပြောနေတာလို့ပြောရမှာမဟုတ်လားဆိုတော့အဲ့ဒါတူတီတူတာဟုတ်ပါလေဗျာအဲ့လိုပဲကွာလို့သူတို့ပြောစကားကိုသူတို့ကမသိရဆိုတဲ့ခါကျတော့ဒါတူတီတူတာပြောလို့မင်းတို့ဖျားစီသွားရှိခိုးတော့လေမင်းတို့ဘာကြည့်လို့လဲလို့ကျောမေးတယ်ဘာမကြည့်လို့လဲဗျာကဲမင်းဘာရည်နဲ့ဘုရားရှိခိုးတော့မင်းဩဃာတာတော့ပါမှာပဲလို့ပါပါတယ်ဗျာကဲပြောစမ်းအောင်ဩဃာတာဆိုတာပါတုံးကျော်မေးရတာအဲဩဃာတာတော့ဩဃာတာပါဗျာလည်းဘာမသိဘာဟုတ်တော့တိပြမသိပါဘူးကဲအဲမင်းဩဃာတာဆိုတာတကယ်တော့ခွင့်ပေးပါဗျာလို့ပြောတာဗျာလို့မင်းတို့ကဘုရားကြီးအခွင့်တောင်းပါနာမသိဘူးလို့ခွင့်ပေးပါဗျာလို့မသိဘူးလို့အဲ့တော့မင်းတို့ဩဃာတာမသိတော့ဘူးလို့ဩဩဃာတာသုံးချိန်စကားလုံးဩဃာတာဩဃာတာဩဃာတာတို့ကြီးကလည်းမင်းတို့မသိဘူးလို့ကာယကံဝစီကံမနောကံကာယကံမပါတော့ပြောဒုတိယစကားလုံးတစ်လုံးကာယကံဆိုတာလည်းပဲကိုယ်နဲ့လှုပ်တာကြီးကာယကံမဟုတ်ဖျားတယ်မင်းအခုတဏ္ဍာမြင့်တွေချောက်တူးနေတယ်လို့တော်တယ်လာပြီးတော့အဲ့ဒါကာယကံလားလို့ဆိုတော့အဲဒီလိုတော့ကာယကံလို့တော့ပြောလို့တော့မဖြစ်ဘူးဟောတယ်ဒါပေမဲ့အဲ့ဒါမင်းကိုယ်နဲ့တူးတာမဟုတ်ဘူးလားကွာလို့ဟုတ်တယ်အဲကိုယ်နဲ့လှုပ်တာလည်းကာယကံမဟုတ်ဘူးကွာလို့အဝဇီကကြတော့ဟောကွာလို့မေးတဲ့ခါကျတော့ဝဇီကဆိုတာလဲနှုတ်နဲ့ပြောတာမဟုတ်ဘူးလားအဲနှုတ်နဲ့ပြောလို့ဆိုအခုမင်းတကနဲ့စကားပြောနေတယ်မင်းကံမြောက်သလားငါကံမြောက်သလားပေါ့ငါကံကျူးလို့မလားမင်းကကံကျူးလို့သလားအဲအဲ့လိုလဲမဟုတ်ပါဘူးဘောအေးစကားတိုင်းကလဲကံမဟုတ်ဘူးကွာလို့အဲ့တော့မင်းကကာယကံလည်းမသိဘူးဝဇီကံလည်းမသိဘူးမနောကံလည်းမသိဘူးသဗ္ဗဒေါသခတ်သိမ်းသောအပြစ်တွေဆိုတာဘယ်လိုအပြစ်တွေလဲမသိဘူးပြောပါစေရေကျုံးဟာတရားယရနာကိုကတော့ပါတယ်တရားယရနာကိုကတော့ပါတယ်သံဃာယရနာကိုကတော့ပါတယ်တစ်ချိန်တစ်ချိန်သုံးချိန်မြောက်အောင်ကတော့ပါတယ် ਨੇ ပြောတာအဲ့လိုတရားဆိုတာကဲမင်းဘာလို့ပြောတာမှာဘုရားယရနာဆိုတာတရားဆိုတာလဲတည်ဘူးလို့ပြောလို့အဲတရားဆိုတာလဲမင်းတို့မတည်ဘူးလို့သံဃာဆိုတာလဲမင်းတို့မတည်ဘူးအဲ့တော့ဩဃာတာနေပြန်ရေးထွက်လိုက်ဩဃာတာသုံးချိန်ရဲ့ကာယကံဝစီကံမနောကံဆိုတဲ့စကားလုံး3လုံးရေပေါင်းလိုက်တော့6လုံးဖြစ်သွားပြီ
อ๋อตบะโดดะဆိုတော့ဘယ်လိုအပြစ်စာလဲမင်းတို့မသိဘူးလို့ဆိုခုနှလုံးဖြစ်သွားပြီ။ဘုရားစီကိုကြောပါလဲဆိုတော့ဘုရားလည်းမင်းတို့မသိဘူးလို့ဆိုတော့ရှင်လုံးတော့ဖြစ်သွားပြီ။အတရားလည်းမသိဘူး၊တန်ခါလည်းမသိဘူးလို့ဆယ်လုံးတော့စကားပြောလာတာအားလို့ဩဃာသာနေပြီးတော့ဘုရားတရားတန်ခါရဲနာသုံးပါးကိုကြောပါလဲဆိုတော့အဲ့ဒါလည်းမင်းတို့မသိဘူးလို့ဆိုတော့အဲ့ဒါမင်းတို့ကပြောမစင်တော့ဒါသူတိတုတာပြောတာဒီပဲပါလို့အားတော့ဘယ်သူသူတူတာပြောတာတော့လုံးဝမတိုးလို့ဆိုအဲ့လိုဆိုရင်ဘုန်းကြီးကဒီတော့လို့ရှိခိုးတာမဟုတ်ဘူးဘယ်လိုရှိခိုးတော့လဲရှိခိုးတယ်ဆိုတာကိုယ်တိုင်းကိုကညွတ်တယ်လို့အဓိပ္ပာယ်ရတယ်ကွာညွတ်နေတာလို့ညွတ်နေတယ်ဆိုတာသူစကားကိုတိုင်လိုက်တာပြီးနေရာကိုညွတ်တယ်ခေါ်တာလို့ဥပမာကိုချစ်သူတယောက်ကိုကိုကညွတ်နေတယ်ဆိုရင်ကိုချစ်သူစကားကိုလိုက်တာနေတာပဲအဲအဲ့လိုဆိုတဲ့ခါကျတော့ဒါညွတ်နေတာပဲလို့အဲအဲ့လိုမျိုးလိုပဲဖះကိုကိုကနေပြီးတော့ကြော့တယ်ဆိုတာဖះကိုညွတ်တယ်လို့ပြောတာလို့တရားလည်းပဲညွတ်တယ်တန်ခါကိုလည်းညွတ်တယ်သူတို့ဖះလည်းမတည်ဘဲနဲ့ဘယ်လိုညွတ်လဲတရားလည်းမတည်ဘဲနဲ့တန်ခါလည်းမတည်ဘဲနဲ့ဆိုတော့အဲအဲ့လိုဆိုတော့ဘယ်ကတော့ညွတ်တယ်ဆိုတာလို့ဖះဒါမလုံးနဲ့လို့မတို့ပြောရင်မလုံးဘူးလို့ဒါမပြောနဲ့လို့မတို့ပြောရင်မပြောဘူးလို့ဒါလိုမနေနဲ့လို့မတို့ပြောရင်မတို့ကမနေဘူးအဲ့ဒါဘုရားညွတ်ပြီးနေတာပဲလို့ဘုရားမနေခိုင်းတဲ့အတိုင်းမနေဘူးဘုရားမပြောနဲ့ဆိုတဲ့အတိုင်းမပြောဘူးဘုရားမလုံးနဲ့ဆိုတဲ့အတိုင်းမလုံးဘူးလို့ဆိုကြတာ။ဒါသူစကားနားထောင်နေတာဟာသူညွတ်နေတာပဲလို့။အဲသူညွတ်နေတာသူရှ िख ိုးနေတာပဲလို့ဆိုတော့သူကအချိန်ကြီးရှ िख ိုးနေတာလို့အဲ့တိုင်းနေနေတာလို့။ဟောအဲ့လိုမျိုးလို့သူကပြောရတာပါဗျာဘုရား။အဲသူ့ပေါ့နော်။အဲ့တော့အတူကဘုရားကိုအမြဲညွတ်ပြီးတော့နေနေတာဆိုတော့အမြဲရှိခိုးနေတာလို့အဓိပ္ပာယ်ရောက်တယ်လို့အဲအဲ့လိုမျိုးရှိခိုးတာကွာလို့သူပြောရတာပေါ့နော်အဲ့တော့မင်းတို့ကတော့လို့ဘာမှမသိပဲနဲ့လုံနေတာဆိုတဲ့အခါကျတော့အဲ့ဒါမင်းတို့ဟာဘာမှမဟုတ်ဒုတိယတုတ္တာတွေပဲရှောက်ပြောနေကြတာလို့ကျိုးကပြောရတယ်ပြီးတော့အဲ့ဒါနဲ့ဆက်လဲပြီးတော့ကျိုးကပြောချင်တယ်ဘုရားကိုသိသိဖို့လိုပါတယ်လို့နော်ကျုပ်တို့လည်းနေတော့ဩဃာသာချခုခဲ့တာပါကြောက်သားကလေးကရာငါးဝါရတဲ့အချိန်ဒီနေတိုင်းလို့ပြောရမှာပေါ့နော်တနည်းတလီတော့ပြတ်မှာပေါ့နေတိုင်းလို့ချခုနေရတာယမန်လေးစာတင်နေတော့လဲစာတင်တော့လဲညဆီချခုရတာပဲအဲရွာမှာကိုရင်ဖြစ်နေနေတော့လဲကိုရင်ဖြစ်နေနေတော့လဲချခုရတာပဲကြောက်သားဖြစ်နေနေတော့လဲညဆီဖြန့်ချခုရတာပဲအဲ့တော့ဘုရားတိလို့လားဆိုမသိပါဘူး။တရားတိလို့လားဆိုလည်းမသိပါဘူး။မသိဘဲနဲ့အဲ့လိုရှိခိုးနေရတာလို့ပြောရအောင်ပေါ့နော်။အဲ့တော့ဒါကြီးကမတင်မြတ်ဘူးဆိုပြီးတော့နောက်ကြတဲ့ခါကျတော့ဘုရားကိုပြုတော့နေပြီးတော့ခုနကရှိဝနောက်ဝမပြောဘူးလို့ဆိုတဲ့စကားကိုရှာရင်းကနေပြီးတော့ပါ။ဘုရားရှိဝနောက်ဝမပြောဘူးလို့ဆိုတာသိရောဟာမပြောတော့ဖြစ်ဘုရားနောက်ကလိုက်တဲ့သူပြီးသူမပြောတာသူမလုပ်ပါပြောရတယ်ပြောမပြောတော့ဘူးလေမပြောမပြောပဲနေတဲ့ခါကျတော့ဘာကြောင့်မပြောရတာလဲလို့ဆိုတာလဲအเจ้าကရှိရပါလို့ဆိုတဲ့ခါကျတော့ဩငါဒီကကောင်းတာလုပ်တာဟိုတီသွားတာပါမဟုတ်ပဲဒီမှာနေကောင်းတာငါဒီကမကောင်းတာလုပ်တာလည်းပဲငါသိပြီးတဲ့အထီသွားမှာပါမဟုတ်ပဲငါဒီမှာနေမကောင်းတာဖြစ်တာလို့ဒါလို့သိတဲ့ခါကျတန်တဲ့ဝိဘတ်ကလေးတရားလဲနည်းနည်းသိလာတာပေါ့နော်အဲတရားလဲသိလာဘုရားလဲသိလာရောညတော့အဲအဲ့ဒီတန်ခါဆိုတာလေဒီတရားတွေဆောင်ရတဲ့ပုဂ္ဂိုလ်တွေအပေါင်းစုတန်ခါဆိုတာဟုတ်ဒါလည်းသိသွားတာပေါ့ဗျာနော်အဲ့တော့အဲ့ဒါသိသွားတော့ပြုကအဲ့ဒီစကားကိုပြောခြင်းပဲပါဗျာတကယ်ကျောတော်ရှည်သွားပါကြီးလားအဲ့ဒီစကားပြောခြင်းလားပါတော့ဟာဘုရားဒီလူပြောတယ်ဆိုတော့ပြုကတော့အဲ့ဒါကိုသိချမိသွားပြီပေါ့ဗျာသိချမိသွားပြီလို့ဆိုတဲ့အခါကျတော့ဘုရားပြောတဲ့ဟောကြားခဲ့တဲ့တရားတွေတကယ်ပဲအဲ့ဒီတိုင်းမှာဟုတ်ရဲ့လားလွဲပြန်လွဲနေဥပါလားလို့သိဖြစ်တာပေါ့ဗျာဒါတည်းမို့လို့ဘုရားဟောတဲ့စကားတွေကိုစုထားတဲ့အစုကြီး၅စုရှိတယ်ဗျာအစုကြီး၅စုရှိတာတည်းကတစုကိုကိုဟောင်းကိုဖတ်မယ်ကွာလို့ကိုဟောင်းကိုအတူချုပ်ဖြောင်းရေးမယ်ကွာအဲအဲ့လိုဖြစ်တာပေါ့နော်အဲအတူချုပ်ဖြောင်းရေးမယ်ကွာဆိုပြီးတော့အဲ့ဒါရေးတာဗျာသုံးကောက်လောက်ကိုပြန်ရေးပါတယ်ဗျာနော်သုံးကောက်လောက်ပြန်ရေးတယ်ဆိုတော့ဒါတော့ရေးရတယ်ပြောကြတယ်ပေါ့နော်
ไอ้ถ้ามาบ้านนี้เยื้อลงสุดแล้วก็จะรู้ยกตีวีราพยาธิยาเนี่ยที่คนได้ชื่อว่านาวะอยู่ที่ไม่ใช่ที่มาเป่าอย่างนี้เลยเนี่ยยาให้หัวใจเจ็ดเท่ามาเป่าไม่ยี่เลยเนี่ยมาเป่าอย่างนี้เลยก็จะอากงตั้งเสียงตัวเลยจ้าจุ๊บเย่ไอ้ตัวไอ้ยี่เนี่ยตีตรงอ่ะงาพิ้งลูกคู่พยาเจ้ามาพยาเนี่ยดูนี้นี่ยากระบาดไปลูกไอ้เราใส่ผิดเลยนะกูน่ามาชี้นี่ไปรู้ไหมโอ้โหเพราะเราสินะตู้เขาเบี้ยเจ็ดดีกูกูอ่านนี่ไปรู้อ่ะมีด้านนั้นลงด้วยไปรู้ยีนี่นะผิดเลยไปบอกยันเนาะไอ้รู้อ๋อพยานเนี่ยสั่งเลี้ยบีกันละมาเลยอดีตเจอละละกันถ้าชอบกูรู้สึกเอาผิดละละบอกยันเนาะไอ้รู้จู่ก็เลยไปทำยังไงรู้พี่เรียกมาลงเลยที่สกับเบี้ยเกี่ยวอะไรยันเนาะไอ้เบี้ยเกี่ยวอะไรเราพาเลยรู้สึกเช่นเนาะมหาพุทธะสุขโยจุรุจุรุเยตะกาตะกมะริโกพัสสีเจนะเปาะเนาะคุณน่ะอสุจิ5จุเสียเนี่ยตะจุโยเยเยก็หนีไปแล้วมานาวนิพพานมะสว่าจาได้คาจามาจําใน4จุเจอเสร็จเยราเปาะคุณน่ะ5จุลงกုံลงมหาพุทธะสุขสาวขึ้นเลยเปาะเนาะเอ้าโหเค้าเนี่ยตัดเนี่ยผัดจะซ้ํามาเดี๋ยวบอกเราเนาะအဲ့ဒါကိုဖတ်ဖို့ရတယ်ကျုပ်ကတိုက်တွန်းစကားပြောတာပါဗျာဒီစကားလေးနော်အဲမဟာပုဒ္ဓကဆိုတာကိုဖတ်ကြပါအဲတနေ့ကိုတစ်ခုဖတ်နိုင်ရင်လည်းဖတ်ပါတစ်ဝက်ဖတ်နိုင်ရင်လည်းဖတ်ပါတစ်ကြောင်းတစ်ကြောင်းဖတ်နိုင်ရင်လည်းဖတ်ပါပေါ့ဘာပြောတာလဲလို့ဆိုတာမသိဘူးသူရဲ့အဲကိုဇနီးရှင်ဇနီးမေကိုယောက်ျားရှင်ယောက်ျားမေကိုမိဘတို့ဒါဆွေမျိုးတို့ရှင်လည်းမေကိုတနေချင်းပေါင်းရောင်းနေရှင်လည်းမေပေါ့နော်မေရင်တိလာပါဗျာနော်အဲအဲ့လိုမျိုးလိုဖြစ်တဲ့အတွက်ဒီမဟာဗုဒ္ဓကကိုပြုတို့လည်းတကယ်ကိုတာကိုတပည့်တွေတရားကိုရသိခြင်းလို့ဆိုပြီးတော့ရေးခဲ့တာပါဗျာတော့ဒါဘုရားနဲ့တွေ့စီခြင်းဘုရားရဲ့ဟောကြားချက်စာရိအတိုင်းကတော့ဖတ်လို့မရဘူးအဲပါဠိတွေဖြစ်နေလို့မဟုတ်ဘူးမြန်မာပြန်ထားတာတွေပဲမြန်မာပြန်ထားပြန်ဖတ်လိုက်ရင်ကိုပဲအဲဘလလာအိပ်ပြီးကလာစာအုပ်ကြီးကိုမျက်နှာပေါ်မှာထားပြီးဖတ်ရဲ့အဲ့ဒါအကျဉ်းမျက်နှာဘွားနေတပြေးတပြေးနဲ့ခေါင်းရောက်သွားတာပဲဗျာ။အဲ့ဒါအယူခေါင်းအဲ့ဒါပြီးသွားအိပ်ပျော်သွားတာပဲနော်။ဘယ်လိုမှမဖတ်နိုင်ဘူးလို့ပြောကြသူနော်။အဲဒါတော့မဖြစ်ရဘူးဟာလို့။အတို့တစ်ပည့်တွေကိုဖတ်နိုင်ရမယ်ဆိုပြီးတော့ပြုတ်ဆွေးရွေးချက်နဲ့ရေးလိုက်တာဗျာနော်။ရေးလိုက်တော့အခုတော့စာအုပ်တောင်ဖြည့်ပြီးခလာခင်ဗျားတို့လည်းတည်းတည်းတောင်ပေးကပ်ပြီးနေပြီလို့ထင်ပါတယ်ဗျာနော်။မရှိရင်လည်းရှာဖတ်ပါဗျာနော်။အဲရှာဖတ်ရင်လည်းပဲရမှာပါလို့ပြောပါမယ်နော်။ဒါကြောင့်ကတော့ပြီးခဲ့တဲ့သတိညွှန်လာတော့လာပြည့်တော့လည်းဒီစကားပြောတယ်။အခုလည်းပဲဒီစကားပြောတာပေါ့နော်။ဒါတိုက်တွန်းစကားပါဗျာနော်။ဘာဖြစ်လို့ဆိုတော့ဘုရားနဲ့တွေ့စီခြင်းမို့လို့နော်။ဘုရားနဲ့တွေ့ရင်လူကတော့ဘယ်နည်းနဲ့ပြည့်ဘုရားစကားတော့လိုက်နာပြီပါပဲဗျာ။ဘုရားနဲ့မတွေ့လို့ရတော့ညတိုင်းညတိုင်းဘုရားရှိသွားသွားပြီးဒီကလာစနေရောပန်းနေရောရေချမ်းနေရောနဲ့ဟုတ်လားမွေးတိုင်းနေရောနဲ့ထိုးပြီးတော့ရှိခိုးပါဗျာဘလို့ရှိခိုးရှိခိုးဗျာမတွေ့စီရပါဘူးဗျာနော်မတွေ့ကြပါဘူးဗျာအဲ့ဒါလို့မတွေ့ကြတာဖြစ်တဲ့အတွက်အဲကျုပ်တို့ထောက်ထဲနေတော့အိစိတ်ထောက်ထဲနေတော့ဘုံမှုအောင်ရဲ့တမက်ဆိုတဲ့သူမေ့နေသူနာမည်လေးတော့ပါအဲဦးသိန်းလေခုတည့်တော့ဗျာပြီးတယ်နော်ဟုတ်တော့အဲ့ဒီဦးသိန်းလေဗျာသူအိမ်မှာဗျာရှိခိုးလို့ရှိရင်သုံးနာရီလောက်ကြာအောင်ရှိခိုးတာပါအောင်နေရတဲ့ကကြဟိုလုတ်တူလုတ်တယ်နော်ဘိုးတော်ကြီးလုတ်ပါကြီးလုတ်တယ်အဲ့ဒါလေးလာကြပါသူ့လာကြပါအဲ့ပြောနေတာပဲကြဲပါဦးဟိုကလူတွေကလည်းတော့ဘလို့ဘာမကြဲမှန်းသိတယ်ကြတော်ယူပါဆိုပြီးတော့သူမလုတ်တော့ဘူးရတော့ဆိုလိုတာတော့ဖြင့်ဘာမှမဟုတ်တော့ဘူးလို့ပြောကြဆိုပေါ့နော်တကယ်ကဘုရားရှိခိုးနေတယ်စေဘုရားစီပဲသူညွတ်နေတာစေဒီပြည့်လူညွတ်လို့ရပါမလားဗျာနော်ရပါအဲသူဒုက္ခရောက်ပြီဆိုရင်ဒီပြည့်လူညွတ်ပြီကလားသူထာသူထာထားတဲ့အခါနဲ့မှာရှိရလူတယောက်ကမြေယုတ်ကြီးနဲ့နတ်ယုတ်ကြီးရေးသွားတယ်မလေးဒါယုတ်ကိုပဲသူကနေတခုဓမ္မတရားတခါလဲသူကနေပြီးတော့အဲကိုးခွက်ချင်းနေတယ်ဗျာနော်အဲဆိုလိုတာကတော့ဘယ်နှစ်ဗျာရှိခိုးထားတဲ့သူကဒါကြီးဘာလို့ကိုးခွက်ရတာလဲပေါ့နော်နောက်ကြတော့လေသူတို့နဲ့တွေ့ပြီးနောက်သူတို့ရဲ့ဒီဒီဗျာကြီးကိုတော့ရောက်လာပါရဲ့ဗျာနော်အဲဆိုလိုတာကတော့ဖျားရှိခိုးလို့ဖြစ်ပါမရဘူးလို့ဆိုတာကိုပြောချင်တာဗျာနော်အဲဖျားအကြောင်းကြီးထားတဲ့အထုပ္ပတ္တိသာ
အထုပတိရယ်လို့ဘုရားအထုပတိပြောတာမဟုတ်ပါဘူးဘုရားတရားတွေကိုအထုပတိပြောတာပါတော့ဘုရားတရားတွေကိုသာဒီတစ်ခွက်ကဒီလိုလေးပြောတယ်နောက်တစ်ခွက်ကဒီလိုလေးပြောတယ်တခြားနောက်တစ်ခွက်ကလည်းဒီလိုလေးပြောတယ်နဲ့တစ်ခုနဲ့တစ်ခုတိုင်းကိုဟိုကဗမာလူပြန်တဲ့ယုံလေးမဖတ်ပါနဲ့လူအပေါ်မှာရောက်ဖတ်ပါဥပမင်္ဂလာတုတ်ပဲဆိုကြတော့ကြားမှုနေတာပဲမင်္ဂလာတုတ်ကတကယ်လူပေါ်မှာအာတိဥဒ္ဒသဘာလနာလူမိုက်မမြွေရဘူးတဲ့ဟာဗာတိတသတိကိုနာပြီးကြည့်မြွေရပါတယ်ဟာလူတိုင်းကြည့်ကြပါတယ်ကျေတူဘုရားဘာသာတွေပေါ့နော်ဒါမှလို့ဉာဏ်ရှိမှမြွေဝဲနေတယ်လည်းမရှိပါဘူးကြာနော်လူမိုက်လည်းပဲပေါင်းပြည့်ရရှိနေပေါင်းနေတာပါပဲဗျာနော်လူမိုက်မမြွေဝဲဘူးလို့လည်းမရှိပါဘူးကြာနော်အဲလူဖြစ်ပါတယ်ဗျာနော်အဲ့တော့ဒီတရားရဲ့အ내အတိပယ်တွေကိုလူပေါ်မှာရောက်မကြည့်ဘူးဟုတ်ပါတော့အဲကိုမိဘကိုမိဘတော်တယ်ကိုမိဘကနေပြီးတော့ဗေဒိဗေတာယူတုနန္ဒလျှောက်လုံနေတယ်ဆိုရင်လည်းပဲအဲ့ဒီသူရဲ့ပျက်စီးချောင်းတရားတွေလုံနေပြီဆိုရင်အိမိဘလည်းပြည့်ရမှာဗျာနော်အဲကိုသားသမီးကအဲ့လိုပဲဗေဒိဗေတာယူတုနန္ဒနေလျှောက်လုံနေတယ်ဆိုရင်လည်းပြည့်ရမှာဗျာနော်ကိုဆရာသမားကယူတုနန္ဒဗေဒိဗေတာတွေလုံနေဆိုရင်အဲ့ဆရာသမားလည်းပြည့်ရမှာဗျာနော်ဟုတ်ဘူးဗျာသူတို့ကနော်တကယ်တော့မပြစ်နိုင်ညာဘူးရနော်။ဘာဖြစ်လို့လဲဆိုရင်အဲ့ဒီဘုရားရဲ့ဗာဏိတာနိစ္စဒီဝနာတို့အတိဝနာစဘာလနာတို့ဆိုတာကြားဘူးကမှနားနဲ့မဆောင်အောင်ဗျာ။နားနဲ့မဆောင်အောင်ကြားဘူးပြီမလို့မပြစ်နိုင်ဘူးရနော်။အဲ့ဒါပါလဲဆိုရင်အဲ့ဒီစာရဲ့အဓိပ္ပာယ်ကိုလူတော်မရောက်လို့တကယ်လို့ကအဲ့ဒီစာရဲ့အဓိပ္ပာယ်လူတော်ရောက်အောင်ဖတ်ထားလို့ရှိရင်ဟေးတကယ်တော့လူမိုက်ဆိုရင်ပြစ်ရပါတယ်ဟာမမြွေရဘူး။ပညာရှိဆိုရင်ပြည့်လို့ဖြစ်ဘူးဟာမိွဲရပါအဲအဲ့လိုလိုသိရတယ်တကယ်ပညာရှိလို့သိရင်မိွဲပါပေါ့ဟုတ်တယ်လားမိွဲပါဆိုတာရှိတတ်တာကိုပြောတော့ပါဗျာနော်လူမိုက်လို့သိလို့ရှိရင်ခွဲခွာပါဗျာနော်အဲ့လိုလောက်ကြရပါပေါ့လူမဒီစာရီရဲ့အ내အသေးပဲတိုင်းလူလောကလိုက်တာတော့မလုပ်ကြပါဘူးလို့ပြောပြောကြလို့လားနော်ဒါဘာဖြစ်လို့လဲဆိုတော့စာရီဖတ်တာလည်းပဲအဲစာရီကိုသိနေတာလည်းအမှုမဲ့မမဲ့ပဲသိနေလို့ပြောကြလို့เนาะတကယ်တမ်းကတော့ဩဒီစားတွေဟာငါတို့ရဲ့လမ်းညွှန်ချက်တွေပဲဟာပေါ့လမ်းညွှန်ချက်တွေဖြစ်တဲ့အတွက်ကတော့ငါတို့ကလိုက်နာရမှာဟာပေါ့ဩအဲ့လိုတိပြီးကြလားလိုက်နာကြပါလို့ဒီလိုပြောရပါပေါ့เนาะအဲ့တော့အဲ့လိုလိုက်နာဖို့ရတော့ကြလည်းပဲရှင်းရစကားကြီးတွေနဲ့ပြောထားတဲ့စာဆိုတော့လိုက်နာဖို့နည်းနည်းခက်ပြီမယ်ခုခေတ်နဲ့ရေးထားတဲ့စာဖြစ်နေပြီဆိုရင်တော့လိုက်နာဖို့လွယ်ပါတယ်ဗျာเนาะအဲလိုက်နာနိုင်ပါအထူးအပြင်လည်းပဲမိစ္ဆာဒိဋ္ဌိမပါဝင်အောင်ကိုပဲစစ်ဆေးပြီးတော့ကိုပဲရေးထားတာဖြစ်တဲ့အတွက်ကတော့ဒီစာတွေကမလိုက်နိုင်စရာကိုမရှိတာကိုတွေ့ရပါပါဗျာနော်အကျိုးတွေဒီမှာဘုဒ္ဓကပေါ့နော်အဲတော့တတ်နိုင်သမျှဒီမှာဘုဒ္ဓကကိုရှားထားပါအဲ့လိုပဲဖတ်ပါအားရဖတ်ပါပေါ့ဗျာဘာနဲ့သွားတူရမလဲလို့ဆိုရင်တော့ခရိယတယောက်လို့ပေါ့ခရိယတယောက်ဟာသူခီးလေးကိုဗိုင်း200 300လောက်သွားတယ်ဆိုရင်သူမှဓမ္မကျမ်းစာဆိုရင်ကျမ်းစာကိုထည့်သွားတာဗျာနော်အဲလမ်းမှာတခါတည်းမော်တော်ကားနားတယ်ဆိုရင်တော့ပါပဲအားနေတယ်ဆိုရင်ချိန်ပိုးနေဆိုရင်ဒါလေးကိုဖြတ်ခါလိုက်တာပေါ့နော်အဲသူတို့ကတော့ဖတ်တာသူတို့ကနေတိုင်းအဲတနေ့ကနေ့နေတိုင်းဟောတာဟုတ်ဗျာတနေ့ကနေ့နေတိုင်းဟောတဲ့အတွက်သူတို့ကရင်းနှီးနေတဲ့အခါကျဖတ်လဲဖတ်နိုင်တယ်လို့ပြောကြပါလို့ဗျာနော်ပြုတို့ဘုရားဘာသာရေးကတော့ရင်းမရင်းနှီးဘူးဗျာနော်အဲကြောင့်လည်းပဲမဖတ်နိုင်ကြတာလို့ပြောရမှာပေါ့နော်။ဘာဖြစ်နေနေအလေးလို့ရင်တော့လည်းပဲဖတ်နိုင်သွားမှာပါလို့ဒီလိုပြောရပါဗျာနော်။အဲကြောင့်အဲ့ဒီဖတ်နိုင်ကြတဲ့အလေးလို့တဲ့ဝုံဝိုင်းထဲမှာကိုယ်ပါဝင်ပါစီလို့ဒီလိုပြောရမှာပေါ့နော်။အဲဖတ်နိုင်ကြပါစီပေါ့နော်။ဖတ်နိုင်ပြီးတဲ့သူစီကလည်းပဲကိုယ်ကနေပြီးဆက်လိုက်ပါ။ကိုယ်ကမဖတ်နိုင်ဘူးဆိုရင်ဖတ်နိုင်သူနဲ့ဆက်လိုက်ပါ။ငါမသိတာလေးရှိဘေးစားမရစေဘွာဆိုတာမျိုးလို့ပေါ့ဗျာနော်။အဲဒါဆိုရင်လည်းဘုရားကလည်းပဲပြောကျင်နေမှာပါဗျဘောလို့ဆိုတော့သူ့ဟာကိုလည်းပဲဖြတ်ချင်ရမှာလို့သိရဖြစ်တယ်ဆိုတော့ဟုတ်နော်အဲကြောင့်လို့ဖတ်ကြပါလို့မဟာဗုဒ္ဓကကိုဖတ်ကြပါလို့ဒါဒုတိယမြောက်ဖြစ်တယ်နေ့တနေ့ပြင်းတယ်နော်အဲသံဝေါ်လာပြင်းနေအဲ့ဒါပြောလိုက်တယ်လို့ဒီလိုမှတ်ပါဗျာနော်ဟောဒီနေ့နောက်တစ်ခုပြောတော့မယ်နော်ဒါပြီးပြီးသားဟာပြန်ပြောတာနော်အဲနောက်တစ်ခုပြောမှာကတော့ကျုပ်တို့ဗုဒ္ဓဘာသာရဲ့မှားနေတဲ့အချက်ကလည်းပဲတကယ်ကိုပဲမှားနေတာဗျအဲ့ဒါပါလဲလို့ဆိုရင်တော့နိဗ္ဗာန်ဆိုတဲ့အရာပေါ့ဗျာ
နိဗ္ဗာန်ဆိုတာကအဲ့နိဗ္ဗာန်တကယ်ကြတော့ဝိสาဒိဋ္ဌိ62ပါးထဲမှာပါနေတယ်ဒိဋ္ဌဓမ္မနိဗ္ဗာန်ဆိုတာကြားဘူးကြမလားမသိဘူးဒိဋ္ဌဓမ္မနိဗ္ဗာန်လို့ကြားဘူးကြလားဗျာတကယ်တော့ဒိဋ္ဌဓမ္မနိဗ္ဗာန်လို့ဆိုတာလည်းငင်းနိဗ္ဗာန်ကိုပြောပေါ့နော်အဲ့လည်းငင်းနိဗ္ဗာန်ဆိုတာဘုရားများလည်းမဟုတ်ပါဘူးဗျာလည်းငင်းနိဗ္ဗာန်လို့နော်ဣဋ္ဌာဓမ္မနိဗ္ဗာန်လို့ဆိုတဲ့စကားလုံးတော့မှလူ့ရရှိမှာသုံးထုတ်ပြီးပြောပြတာတွေ့ရဘူးကောင်းမှတွေ့ရဘူးမှာပါဗျာเนาะအဲဒိဋ္ဌာဓမ္မနိဗ္ဗာန်ဆိုတာဘာတုံးဆိုတဲ့ခါကျတော့တကယ်တော့ဘုန်းကြီးနှစ်ကွဲကွဲခဲ့တာဘူးဗျာဘုရားမရှိရတော့ဘုရားပရိနိဗ္ဗာန်စာပြီးတော့နှစ်တရားကျော်လေးလောက်ကြာတဲ့ခါကျတော့ဘုန်းကြီးနှစ်ကွဲကွဲတာကဘာဖြစ်လို့ကွဲတာလို့ဆိုရင်ဘုန်းကြီးတကွဲတာဘုရားလက်ထက်ကဘုန်းကြီးတွေကတော့များသောအားဖြင့်တော့တောထဲမှာပဲနေကြတာကျုပ်တို့ဘုရားကလည်းတောထဲမှာပဲနေတာဆိုတဲ့အခါကျတော့တောထဲနေတာလည်းဘုရားကတောထဲပျော်လို့တောထဲနေတာမဟုတ်ဘူးသူ့ကိုယ်ဝယ်တဲ့လူကနည်းနည်းလေးရှိသေးတာဆိုတဲ့အခါကျတော့သူကရွာထဲသွားနေမြို့ထဲသွားနေမြို့ထဲကလူတွေကရွာထဲကလူတွေကအပြစ်တင်ကြတာနဲ့သူကပျောက်ပြက်သွားရမယ့်အနေအထားရှိတယ်လေအဲ့လိုမျိုးလို့မဖြစ်ရအောင်ဆိုပြီးတော့သူကပြောမစင်တော့လူအရာမဝင်သေးဘူးပေါ့ဗျာအာလူတွေကနေမတုံးကျင်ညာသေးဘူးလို့ဆိုရတယ်သူတော်ထဲမှာနေတော်ထဲမှာနေပြီးမှလူတွေကိုတခါတော်ထဲမှာပဲဟောပေါ့ဗျာနော်အဲတခါမြူတဲ့ပင်းရင်တော့လေမြူတဲ့တော့မြူတဲ့သွားဟောတဲ့သမိုင်းမှတ်တယ်သမိုင်းတော်ကကျုပ်ပြင်မတိတော့ပါပဲဗျာနော်သူเจ้าလာကြတာပါပဲသူရောက်တဲ့เจ้าပေါ့နော်သူကလည်းသူ45ဝါ45နှစ်ကြီးတော့နေခဲ့သမျှဟာတော်တဲ့တော်ထဲကြီးတယ်နေတာပါဗျာနော်သူတပည့်တွေလည်းတော်တဲ့နေတာတော့များတာပေါ့နော်သူတပည့်တဲကပဲတချို့ဒလီတော့ရွာဆုံးပါနေနေနေတာတော့ရှိတော့ရှိတဲ့ပုံတော့ရှိတယ်ဗျာဒါလည်းဘယ်နာရွာဆုံးเจ้าလို့ဆိုများဖြင့်တိတောင်ပြတောင်ပြစရာမရှိပါဘူးဗျာဘုရားလက်ထက်ကပေါ့ဗျာနော်အဲအဲ့လိုပဲတော်เจ้าနေပဲများတယ်အဲအဲ့လိုပဲနောက်အဲ့လိုတော်เจ้าနေရနေပြီးတော့ဘုန်းကြီးတွေကအာရဘုရားမရှိတဲ့နောက်ကြတော့ဝီတာလီဘီရဲ့လည်းပြတ်သွားတာဗျာ။ဒီကြီးဟောပါလေဝီတာလီဘီကလေးလို့ပြောပါတော့ဝီတာလီဆိုတဲ့တိုင်းပြည်ကလေးပြတ်သွား။ဝီတာလီဆိုတဲ့တိုင်းပြည်ကလေးကဘာကဒဆိုတဲ့တိုင်းပြည်ကြီးရဲ့မြောက်ဘက်ကကလို့နေတာနော်။ဘာကဒတိုင်းပြည်နဲ့ဝီတာလီတိုင်းပြည်ကကင်းကမြေကလေးရှေ့တော့ခြားတယ်။ကင်းကမြေခြားနေတယ်နော်။ဘာကဒတိုင်းပြည်ကနေပြီးတော့ဝိသာလီတိုင်းပြည်သွားခြင်းအဲ့ဒီကိန်းကမြေထိုင်အားလေးစီးပြီးဝကကူးသွားလိုက်ရင်ဝကန်းရောက်ရင်တော့ဝိသာလီတိုင်းပြည်ရောက်ပြီဝိသာလီတိုင်းပြည်ဆိုတာလူလဲတိတ်များတဲ့ပုံရှိဘူးဗျာတော့အဲ့ဟိုလူလဲတိတ်များတဲ့ပုံရှိပြီမလို့သူတို့ကလည်းပဲအတော်တိုးတက်ကြတဲ့လူတွေနဲ့တူတယ်ဗျာဘုရားရဲ့ရှီတော့ကစကားပြောကြတဲ့ဘိုင်းနေဆိုရင်သူတို့ပဲထက်မြက်တာဗျာတော့အဲ့သူတို့ထက်ထက်မြက်မြက်တော်ပြောတယ်ဗျာတော့အဲ့သူတို့ထက်ထက်ပြပြပြောတဲ့လူတွေစုံအောင်တော့မှကျုပ်ရဲ့မပြောတာလောက်ရှိပါတယ်လို့ပြောကြလို့တော့ထက်မြက်တယ်လို့ပြောကြလို့နော်အဲ့တော့အဲ့လိုထက်ထက်ပြပြဖြစ်တဲ့လူတွေပြုတို့ဘုရားမရှိတဲ့နောက်ကြတော့အဲ့သူတို့တိုင်းပြည်ခုနကတောင်ဘက်ကမာဂရတိုင်းပြည်ကသွားတိုက်တာဟုတ်ဗျာမာဂရတိုင်းပြည်ကဘုရားရှိတော့လည်းသွားတိုက်တာပဲသွားတိုက်ပြီမာဂရတိုင်းပြည်ကတော့သူ့ရှင်ဘုရင်မှာစစ်တပ်ရှိတယ်အာဒါတသတ်တို့ဗိဗိဒါယတို့ရဲ့စစ်တပ်ပဲဗောဗျာတော့သူကကိုယ်ပိုင်စစ်တပ်ရှိတယ်အဲ့ဒီဝေသာလီတိုင်းပြည်ကစစ်တပ်မရှိဘူးဝေသာလီတိုင်းပြည်ကဘာရှိလို့ဆိုတော့ပြည်သူစစ်ပဲရှိတာဗောတော့စစ်တိုက်လာရင်သူ့ကိုတခြားကခေါ်လိုက်မယ်သူ့ကိုဖြတ်ပြီးတော့သာတိုက်ကြတော့ဆိုတာမျိုးဗောတော့ပြည်သူစစ်ပဲရှိတာသူကစစ်တပ်မရှိဘူးဟုတ်ဗောတော့ဒါပေမဲ့လွတ်တော်ကတော့ရှိတယ်ဗျာသူကလွတ်တော်ကိုလှုပ်ထားတယ်ဗျာအဲ့လိုပါလေလူတစ်ထောင်လောက်ရှင်တယ်ဗျာအဲ့လိုတော့အမတ်ပေါ့ဗျာနော်အဲ့အဲ့လိုမျိုးလို့ဆိုတဲ့အခါကျတော့သူတို့ကအဲ့ဒီရဲ့ဆုံးဖြတ်ချက်နဲ့ပဲအလုပ်လုပ်တာပဲအဲ့လိုတော့ဒီမိုကရေစီလို့ပြောရမလို့ပဲဗျာနော်ဒါပေမဲ့ဒီမိုကရေစီဆိုတဲ့ဝါဒတော့လည်းမရှိသေးပါဘူးဗျာနော်သူတို့ကအဲ့အဲ့လိုပဲဒါသူတို့သုံးတာပါတော့ရေတောင်ဘက်ကနေပြီးတော့မင်္ဂလာတိုင်းပြသွားတိုက်ဇာတသက်စီသွားတိုက်တာပေါ့ကျောင်းကျုံလာခဲ့တာပြောပါလေကကျုံယုံလာခဲ့တဲ့ခါကျတနေ့ကြတဲ့ခါကျတော့အဲ့ဒီအဇာတရဲ့အမတ်ကြီးဖြစ်တဲ့ဝတ္တာကာရလို့ဆိုပုံသားကြီးပေါ့နော်အဲပုံသားဆိုတာရှင်ဘီရဲ့အခါဘေးတွေပဲဗျာတော့အခါဘေးတွေပညာရှိတွေပေါ့နော်အ
အပညာရှိတယ်ဆိုတဲ့သူ့မေးတဲ့ခါကျတော့အဲအဲ့ဒါသွားပြီးတော့စုံစမ်းစမ်းပေါ့ဘုရားစီသွားစုံစမ်းတာဆိုပြီးတာသူကဘုရားစီလားစုံစမ်းတာကတော့ဝေတာလီတိုက်ပြည်ကလေးကိုဒီလိုလိုသွားသွားတိုက်ရှုံရှုံလာတယ်ဗျာဘာဖြစ်လို့တို့လို့ဟုတ်တော့သွားမေးတာပေါ့ဘုရားပြောတာအာဝေတာလီတိုက်ပြည်အားတဲ့သူကနေပြီးတော့အချက်လက်ခုနှစ်ချက်နဲ့ပြည့်စုံနေတယ်တဲ့အဲ့အချက်လက်ခုနှစ်ချက်နဲ့ပြည့်စုံနေမှာတော့ဘယ်ဖြစ်စီလို့ရလိမ့်မလို့တဲ့အာအချက်လက်တွေတော့ဘုရားလို့မေးတဲ့ခါကျတော့သူတို့ကတဲ့သူတို့ရဲ့စီကံကလတာနဲ့လည်းနေတယ်ဟုတ်တော့အဲသူတို့ရဲ့ရှေးခါကတဲကောက်တွေဆိုလဲသူတို့ကလီးသားတယ်အကုန်လုံးတင်းကြီးတင်းမျိုးတွေလီးသားတာပေါ့နော်အဲ့ဒါကိုနတ်လို့လည်းခေါ်တာပေါ့နော်အဲအဲ့ဒီနတ်စင်တွေရှိနေတယ်နတ်စင်ဆိုတာလဲအခုလည်းကျွတ်လို့ဆရာလည်းပြောပါဗျာနော်တကယ်တော့ရှေးခါကလူသူပေါင်းကိုသူတို့ကိုးကွယ်ကြတာပေါ့နော်မိန်းကြီးတို့မိန်းကလေးတို့ဆိုတာရောပေါ့နော်ဒါလည်းလူသူပေါင်းပဲဗျာတယုတ်ပြည်ကနော်ထားလို့သွားတိုက်တယ်ဆိုသူတို့ပဲတိုက်ခဲ့ကြတာမဟုတ်လားဘုရားရှင်ဘုရင်လည်းပဲသွားပြီးထုတ်တာတယ်ဆိုတော့သူတို့လုပ်တာတယ်ဗျာတော့အဲလို့ဆိုတော့သူတို့လူသောကောင်းပေါ့အဲသူတို့တည်သွားတဲ့ခါကျတော့မေးလို့မရအောင်ဖြစ်နေတော့ပေါ့နော်မေးလို့မရတော့အဲ့ဒါကိုနတ်လူသူပြောတာပါဗျာတော့ဥပေးကျော်လို့ဆိုလည်းဒီတိုင်းပါပဲဗျာတော့အဲနောက်တော့မေးရင်းရင်းလို့ဆိုလည်းအဲ့ဒီတိုင်းပါပဲဗျာတော့လူသောကောင်းနေသူကတော့အဲ့တော့အဲ့ဒီလူသောကောင်းနေကိုနတ်လူခေါ်တော့ပဲအခုဒီမှာပြေမှာဆိုရင်လည်းပါလေတူကူနီစရပါလားဟဲ့အဲ့ဒါဆိုရင်လည်းသူတို့လည်းပဲသူတို့ရဲ့လူသွန်ကောင်းတွေကိုတားတာပြီးတော့သူတို့လည်းကိုးပွဲရတာဗျာနော်သူတို့တစ်တတ်တော့ကြခဲ့ရတဲ့လူတွေပေါ့ဗျာသူပြကမှာစစ်တော့ကြခဲ့ရတဲ့လူတွေမဲရသွားတာဝက်တေဥပ္ပယကံကွက်လိုက်အဲကိုရီးယားကံကွက်လိုက်တော့လုံးလုံးတော့နေတာပေါ့ဗျာအခုတော့မရဘူးသွားတာပဲနဲ့သူတို့ဗျာသူတို့နော်အဲ့တော့ဆိုလိုတာကတော့ဖြင့်ကိုယ့်ရဲ့အမျိုးရဲ့လူသွန်ကောင်းလုပ်တဲ့သူတွေတော့ကိုးပွဲရတာပေါ့နော်เออไอ้ราวแล้วเว้ยตะจี้ตะหยุดแท้กูเว้ยเอ้ยไตเปียเช็ดละคนจะเว้ยเปียโจ้แล้วใต้พี่ဆိုเว้ยถ้าเราบอกไหนတော့อ่ะเนาะเออแล้วนอกจากได้ขะจ้ะพะยะอุลีดีเช็ดคนเช็ดกูอปริหานิยะมาซื้ออยู่จองเตียคนบาละบอกแล้วจ้ะเนาะศาสนาเราแลฮ้อတော့ล่ะเปียบุญนี่แหละมึงโตอปริหานิยะมาซื้ออยู่จองเตียนี่เนี่ยฮะเนี่ยฮ้อတော့ล่ะบ่เปียเนาะเออโหเรมโหฮอบี้มาฮ้อတာเปียคุณน่ะวุฒากาลบุญนาอยู่ဘုရားကရဘုံတရားအာဟုတ်ပြီကွာဒါလို့ဆိုရင်သူတို့ရဲ့အဲ့ဒီမဆုံးအကြောင်းတရားပြအောင်ဖြက်မှာပဲသူကနေပြီးတော့သူ့ကိုအစားတစားကနေပြီးရိုက်ထုတ်လိုက်တယ်ဆိုတဲ့သဘောမျိုးလိုတယ်နေထုတ်လိုက်တော့သူကတခါဝေသာလီတိုင်းပြည်ထဲထွက်ပြေးရတာပေါ့နော်ထွက်ပြေးဟိုကြတဲ့အခါကျတော့သူ့ကိုသနာပါဆိုတဲ့ဟာမျိုးတော့ပေါ့နော်သူကမတ်ချုပ်ကြီးဆိုတဲ့ခါကျဟာဝေသာလီတိုင်းပြည်ကမတ်ချုပ်ကြီးကလေသူ့ဝေးထားတာတည်းဗျာနော်ဝေးထားတကယ်ကျတော့ဘုရားကရဒီတိုင်းမျိုးဖြတ်မလို့ဘာချုပ်စီချစ်ကတာအဲတကယ်လည်းပဲဖြတ်နိုင်သွားပါလေ။ဖြတ်နိုင်သွားတဲ့ကျပြက်သွားတာပေါ့နော်။ဘုရားတိုင်းပြည်ကြီးသွားတိုက်လိုက်တယ်ကျနိုင်တော့တာပေါ့နော်။သူတို့ယေရနာသုတ်တာထဲမှာပါတယ်လေ။ဝေသာလီယာတိတုဘာဂရန္တရေတုတိယမရတ္တိပရိဒံကရဏောအာသဝအာနန္ဒထေရိနာနဲ့ဟုတ်လို့လားနော်။သူတို့ကတော့ဝေသာလီတိုင်းပြည်ကြီးရဲ့တိုင်းသုံးတတ်ကြမှာတဲ့ဘလူတွေစားထားတဲ့အတွက်အယိုးတွေကလည်းပွေးနေအောင်ပေါ့နော်။အော်အဲ့လိုပြောရတယ်သူလိုတာတတ်ထားတာပေါ့ဝေသာလီသားတွေကိုတတ်ထားတာအဲ့လိုဆိုဝေသာလီတိုင်းပြည်ကပြက်သွားဗျာဝေသာလီတိုင်းပြည်ကပြက်သွားဝေသာလီတိုင်းပြည်ဆိုတာအလွန်ထက်မြက်တဲ့လူတွေရဲ့နေရာဆိုတဲ့ကကြတော့ပြက်သွားတော့ဘာလုပ်တော့ပဲဘုန်းကြီးလုပ်ကြတာဗျာဟုတ်တော့တာဘုန်းကြီးလုပ်ကြတာဆိုတဲ့ကကြတော့ဟောသူတို့ကလည်းပဲဟာသူတို့ဘုန်းကြီးလုပ်တာဟာဒီသားတွေကောင်းကျိုးအတွက်လုပ်တာဟာဝိသာလီတိုင်းပြည်ကတိဝိသာလီသားတွေကတိတော့တာပေါ့နော်တကယ်သူတို့သာသာပြုတာအိန္ဒိယတရိုင်လုံးကိုဘုန်းကြီးတွေမရှိတဲ့ဘုန်းကြီးဘုန်းကြီးနိုင်ငံမှာဘုန်းကြီးမရှိတဲ့နိုင်ငံလို့မရှိတယ်လို့ဖြစ်သွားတယ်ဗျာနော်အဲ့တော့တိုးတက်သွားပြီကျွတ်တို့ဘုရားတော်ကတော့ဒီနယ်လေးနဲ့နဲ့ပါပဲကျွတ်တို့ဘုရားနဲ့သူတပည့်ရှိတာဗျာနော်သူကတော်တယ်မှနေတာဟုတ်အခုကြတော့သူတို့ကရွာမှနေပြီးတော့မြို့မှနေပြီးတော့တခါတည်းတာတာဖြန့်လိုက်တဲ့ခါကျတော့ဒရိုက်ပြေလုံးပြသွားတာဗျာเนาะအဲ့ဒါလိုဒရိုက်ပြေလုံးလဲပြသွားရောတခါတည်းတောထဲမှာဘုရားလက်ထက်တုန်းကနေပြီးတော့ဆက်နဲ့နေနေတဲ့ဘုန်းကြီးတွေကနေပြီးတော့သူတို့စီလာတဲ့ခါကျမကြည်နတ်မကြည်နတ်တဲ့ခါကျတော့အာသူတို့ကဝီနီးတွေလဲပြင်းတယ်ဆိုပြီးတော့အာဝီနီးမပြင်းရဘူးဆိုပြီးကလာသူတို့လူတွေစုတာပေါ့ဗျာတောထဲဘုန်းကြီးတွေစုတာပေါ့ဘုန်းကြီးအိုကြီးတွေစုတာပေါ့
ဘုန်းကြီးဟိုကြီးတွေသူ့လိုက်တဲ့ခါကျဘုန်းကြီးဟိုကြီးကလည်းဟာဘယ်ဒီလူကြီးနားမှာတော့ဟာတို့ဒီလိုမျိုးတွေဝီနီးပြင်တာဟုတ်တယ်တကယ်တော့ဘုရားရဲ့ပြောစကားနှစ်ရက်ကိုတော့မသိလို့ပါဗျာဘုရားဝီနီးစပြင်းညမလို့လို့တော့တော့ငါမပြင်းညရင်ဘယ်သူမှမပြင်းညနဲ့နော်ငါပြင်းညတဲ့ဟာလည်းဘယ်သူမှမဖြစ်နဲ့နော်လို့ဘုရားပြောခဲ့တာပရိသေဘာသာနီးတဲ့ခါကျတော့အဲ့ဒါကိုသူပြန်သတိရတာပေါ့နော်တကယ်တော့ငါမပြည့်ရင်ဘယ်သူမှမပြည့်နဲ့လို့ပြောတာ तू ကတည်နေတော့မှာလို့ဆိုတဲ့ခါကျတော့ तू မှမရှိတော့ပဲလို့ဆိုတော့ဒါကြီးပြင်ညာရှိရင်မပြည့်မဲနေရတော့မလို့ဖြစ်သွားတာပေါ့နော်အဲ့ဒါကိုသတိရပြီးကြလားပြင်နိုင်တယ်မင်းတို့ဒီတန်ခါညီညွတ်လို့ရှိရင်ဒါပြင်နိုင်တယ်လို့ပြောခဲ့တဲ့စကားတစ်ခုဟောသူသူပြင်ညာထားတာဘယ်သူမှမပြည့်ရဘူးလို့ပြောခဲ့တဲ့စကားနှစ်ခုဟုတ်လားနော်အဲ့ဒီနှစ်ခုရှိတဲ့ခါကျတော့ဝီနီနောက်ထပ်ပြင်တာလဲပြင်တိုက်တဲ့အနေထားရှိတယ်။ဝီနီမပြင်ရဘူးလို့ဆိုတဲ့တော့လည်းခေါင်းကြီးတွေကလည်းမပြင်နိုင်ဘူးလို့သာပြောခွင့်ရှိတယ်လို့ပြောကြတယ်နော်။အဲတော့လည်းခေါင်းကြီးတွေကလည်းဦးစရာကိုတည်ပြီးတော့အဲနောက်ဒီရွာတွေမြို့တွေမှာနေနေတဲ့ခေါင်းကြီးတွေကတော့ဝီနီဘာသာကနေပြောခဲ့တဲ့နှောင်းစကားပါတည်တာဆိုတော့ပြင်တာပေါ့ဗျာနော်။ပြင်တဲ့အခါကျဒီပြင်တာနဲ့ပြင်တဲ့ခေါင်းကြီးအုပ်စုနဲ့မပြင်တဲ့ခေါင်းကြီးအုပ်စုနဲ့ကအော်ကွဲကြတော့ဗျာနော်အဲကွဲတဲ့အခါကျတော့ဘောရင်းလောက်ကြတာပေါ့ဗျာတင်နိုင်တာတင်နေဆိုတော့ဝီနီးတင်နိုင်တာတင်နေဆိုပြီးတော့တော်ရက်ဘုန်းကြီးတွေ600လောက်ရှိတယ်အဲ့ဘုန်းကြီးတွေကစပြီးတင်နိုင်တာတင်လိုက်တော့အဲ့ဒီရွာထဲမြို့ထဲဒီမှာနေနေကြတဲ့ဘုန်းကြီးတွေကလည်းပဲ1000လောက်ရှိတယ်လို့ပြောတယ်သူတို့ကလည်းပဲဒုတိယတင်နိုင်တာအပြိုင်တင်တာပေါ့ဗျာဝီနီးပြင်တိုက်တယ်အော်ဘုန်းကြီးတွေကဝီနီးမပြင်တိုက်ဘူးဟောဘုန်းကြီးမစုကွဲမလာဘူးလားဗျာအဲ့ဘုန်းကြီးနဲ့သူ့ကွဲသွားတာအထက်ပဲဗျာနော်အဲဘုန်းကြီးကတကယ်တော့ဒလိုလေးနဲ့တော့မကွဲတိုက်ဘူးမကွဲတိုက်ပဲနဲ့ဘာလို့ကွဲတာလဲလို့ဆိုတဲ့အခါကျတော့စာပေမရှိလို့ဗျာနော်တကယ်လို့သာဝီနီးတွေကအခုဖြစ်လို့စာပေရှိလို့ရှိရင်ဘုန်းကြီးတိုင်းသိမှာပေါ့ဗျာအစတော့ဘာပြောခဲ့တယ်နောက်ဘာပြောတယ်ဆိုတော့နော်အစတော့သူ့ဟာမပြင်ရဘူးလို့ပြောဝင်မယ်လို့လဲနောက်ပိုင်းသူ့ဟာကိုແນ່ປຽບລູຍາໄດ້ເລີຍສາມິໂລပြောແກ່ໄດ້ສະກາອະຄຸດໍວີນີ້ໂຊຊິອຸປາລີຍະຕະເບແດຍກະເບສາວ່າແມ່ນແນ່ຍາປະຣິນິບາສາມປີແລະນາໄປຕິນຫາຍະນະປະທໍາຕິນປີແລະນາໄປຈະລະຕັ້ມມາແຂ່ດາໂອຍາເອລະສໍອ້າຍພຸ້ນຍີ້ດຽວແບບດີວີນີ້ດີບໍ່ຕິມາຍາໂອພຸ້ນຍີ້ດຽວບໍ່ຕິແກ່ຂະຈາຫໍດູກ້ວຍຫຍາແລ້ວຫມົກແບບນະກ້ວຍຈະລະຍາເນາະກ້ວຍແດ່ຂະຈາພຸ້ນຍີ້ນະສູກ້ວຍນະສູກ້ວຍລະအဲ့မြို့နှားရွာနာနေနေတဲ့ဘုန်းကြီးတွေကလည်းလူတွေရဲ့အကျိုးစီးပွားတွေကိုလှုပ်တာဟုတ်ဗျလူတွေရဲ့အကျိုးစီးပွားဆိုတော့ဟာကတော့ဘုရားတရားဆိုတာလူသားတွေရဲ့ဥစ္စာလမ်းညွှန်တရားပဲဟာပေါ့သူတို့ရာထော်လည်းပဲသူတို့ကလမ်းညွှန်ပါပဲသူတို့ကုန်းသွယ်လည်းသူတို့ကနေလမ်းညွှန်ပါပဲသူတို့နေထိုင်စားသောက်လည်းသူတို့ကနေလမ်းညွှန်ပါပဲအကုန်ဟုတ်ဗျာနော်တော်တဲ့နေတဲ့ဘုန်းကြီးတွေကတော့သူတို့ကလူနာလည်းမနီးတာဆိုတဲ့ခါကျလူတွေနဲ့ဆိုလမ်းမညွှန်ဘူးဗျာနော်လာမညွန်တော့သူတို့လည်းဘာလုပ်နေလို့ဆိုရင်တော့သူတို့ရဲ့ဇာနေပဲပွားနေတယ်။ဘာဇာနေပွားတယ်လို့ဆိုသူတို့ခေါင်းထဲရောက်လာတဲ့ဇာနေပွားတာပေါ့နော်။အဲခေါင်းထဲရောက်လာတဲ့ဇာနေကတော့ခုနအာယုဘဇာနေပေါ့ဗျာတော့။တခါဒီကရွာထဲနေနေတဲ့ဘုန်းကြီးတွေပွားတဲ့ဇာကတော့ဘာတွေပွားလို့ဆိုလူတွေပဲလူတွေမှန်တယ်ပဲလူတွေကမားတယ်ဆိုတာပြီးွားတော့လာပေါ့နော်။ပွားတော့အဲ့ဒါတွေကိုဟောကြတာပေါ့ဗျာနော်။ဟုတ်ကြရဲ့နေပြီးတော့တဖြည်းတဖြည်းနဲ့တန်ခါရီကဒီနှစ်ကွဲရဒီနှစ်ကွဲစရာမဟုတ်ဘူးနော်ဝီနီးနဲ့ဝီနီးညင်းပွားတာလေးကအစုံမတိလို့ကွဲကွဲတာဟုတ်ဗျာနော်ဒီဝီနီးကွဲတာကလေးကတော့တိတ်လေညင်းပွားစရာမဟုတ်ဘူးပဲလို့လည်းပဲအစုံမတိတာနဲ့ညင်းပွားလိုက်ပြီတကယ်တော့ဘုရားဟောထားခဲ့တဲ့တရားကတိတယ်ဆိုရင်ဟုတ်နော်ဘုရားဟောထားတဲ့တရားညင်းလို့မရဟုတ်နော်ရင်လို့မရဘူးလို့ဆိုတဲ့ခါကျတော့ဘယ်လိုမှကွဲလို့မရဘူး။ကိုကတော့ဘုရားဟောထားတဲ့တရားနဲ့ကွဲတာမဟုတ်တာဆိုတဲ့ခါကျနောက်ထပ်ထပ်ထပ်ပြီးကွဲကြတာ။နှစ်၄၅60 90လောက်ရောက်တဲ့ခါကျတော့ဆက်ရှိဖွဲ့ကြီးတော့ကွဲသွားတယ်။ဟုတ်နော်။ဘုန်းကြီးတွေဆက်ရှိဖွဲ့ကြီးတော့ကွဲသွားတယ်ဗျာတော့ဆက်ရှိဖွဲ့ကြီးတော့ကွဲသွားတဲ့ခါကျအကုန်လုံးကတော့ပျောက်တယ်ဘုရားတရားပျောက်တယ်။အဲ့တော့ဘာကိုအဓိကယူကြတယ်လို့ဆိုလို့ရှိရင်ဘုရားကမိစ္ဆာဒိဋ္ဌိ6ထက်2ပါးတည်းကနောက်ဆုံးပိတ်5ပါးဖြစ်တယ်အဒိဋ္ဌဓမ္မနိဗ္ဗာန်ဝါဒကိုယူကြတာဗျအဲ1000လောက်ကမြို့ရွာကလူတွေရဲ့ဗန်းညွတ်ချက်လုပ်တဲ့အခါကျတော့
တို့ကကာမနဲ့သမုဒိနဲ့ပေါ့ဗျာကာမဆိုတာသမုဒိတရားတွေကိုခေါ်တာဟုတ်ဗျာနော်အဲ့ဒီသမုဒိတရားတွေရဲ့အမှန်နဲ့ဆိုတာလမ်းညွှန်တာပေါ့ဗျာနော်အဲ့တော့အဲ့ဒီသမုဒိတရားတွေရဲ့ငြိမ်းချမ်းရာနဲ့လမ်းညွှန်တာဆိုတော့အဲ့ဒါလည်းဒိဋ္ဌသဘာဝနေပါမယ်ဗျာနော်သမုဒိတရားတွေရဲ့အမှန်တိုင်းဖြစ်လို့ရှိရင်လူချမ်းသာဖြစ်မယ်ဟုတ်နော်အဲဥစ္စာရှိသူရှိမယ်ပညာရှိသူရှိမယ်အာနာရှိသူဖြစ်မယ်ဒါဆိုရင်တော့လူချမ်းသာတွေဖြစ်တာပေါ့ဟာအဲ့လိုလူချမ်းသာတွေဖြစ်သွားရင်အဲ့ဒီနိဗ္ဗာန်ရောက်တာပဲဗျဘာနိဗ္ဗာန်လဲလို့ဆိုတော့ဒိဋ္ဌသမနိဗ္ဗာန်เนาะတမုဒိနိဗ္ဗာန်ပေါ့ဗျာဟုတ်ကဲ့เนาะတခါတော့တဲ့နေတဲ့ပုဂ္ဂိုလ်တွေကကြတော့သူတို့လည်းဒိဋ္ဌသမနိဗ္ဗာန်နဲ့နေတာပဲသူတို့ကဘာဒိဋ္ဌသမနိဗ္ဗာန်နဲ့နေတော့လို့ဆိုရင်တော့ယူပဇံပွားမယ်အာယူပဇံပွားမယ်အဲ့ဒီဇံ၄မျိုးပွားတာပေါ့ဗျာเนาะအဲ့ဇံ၄မျိုးပွားတာ ਨੇ အဲ့ဒိဋ္ဌသမနိဗ္ဗာန်၄မျိုးပေါ့ဗျာအဲ့ပထမအဆင့်ဒုတိယအဆင့်တတိယအဆင့်စတုထအဆင့်အဲ့ဒါလို ਨੇ တို့ကလည်းပဲနိဗ္ဗာန်ပွားချင်တာဗျာနော်အဲ့တော့အာတို့ကလည်းပဲတော်တဲ့မှာနေတာဆိုတော့အလုပ်ကမရှိဘူးလေအဲ့အလုပ်မရှိတဲ့ကြာဒီဇံပွားပြီးနောက်ဇန်တာရီရေးပေါ့နော်ဇန်တာရီရေးတော့ပြီးဓမ္မာရီရေးတာပဲဗျာနော်ဟောဗျာဘာလို့ဆိုဒိဋ္ဌသမနိဗ္ဗာန်ပွားတယ်ဆိုတော့ပရမတ်တွေပွားတာပေါ့လားဒိဋ္ဌသမနိဗ္ဗာန်နောက်၄မျိုးဟာပရမတ်နိဗ္ဗာန်ဒိဋ္ဌသမနိဗ္ဗာန်၅မျိုးရှိတယ်ထဲကပထမ1မျိုးဟာပါတယ်သမုဒိနိဗ္ဗာန်ဟောဗျာအဲ့ဒီနိဗ္ဗာန်တစ်ခုဟာကျုပ်တို့သာသနာတော်ကိုလွှမ်းမိုးသွားတာဗျာနော်အဲ့တော့အဲ့ဒီနိဗ္ဗာန်၄မျိုးကနိဗ္ဗာန်၅မျိုးဟာဟောသမုဒိနိဗ္ဗာန်ကဒီမဟာယာန၏ဟောနော်မဟာနာရီကသမုဒိနိဗ္ဗာန်ကိုလောက်တာဗျာနော်။ခင်ဗျားတို့ကြားဦးမှာပါအကြီးကြီးတွေပါလေလို့တော့မဟာမြေမှာနော်။အကြီးကြီးတွေကမဟာနာကြီးဗျာ။ဟောအကြီးကြီးတွေကဘာလုပ်တယ်လို့မေးလို့ရှိရင်လူတွေတိုင်းတင်ပေးမယ်၊ဈေးတင်ပေးမယ်ဟုတ်နော်။ဈေးတင်ပေးမယ်။အဲ့ဒါတွေကဘာတွေသမုဒိတွေပဲမဟုတ်လား။အဲ့ဘေးတွေကဘာတွေရှိတယ်လို့ဆရာဟောရင်းကဆရာဈေးဝါနဲ့ဆိုလို့ရှိရင်ဘာတွေနဲ့ကုသရမယ်လို့ဆိုရင်အတိ။အဲ့ဒါတွေဘာလုပ်ဖို့အတိလို့ဆိုလူတွေကောင်းစားဖို့ရန်အတိဟုတ်လားလူတွေကောင်းစားဖို့ရန်အတိဖြစ်တဲ့အတွက်အဲ့ဒီအတိတွေကိုဒါသမုဒိနိဗ္ဗာန်ဆိုတယ်ပြောရမယ်ဗျာနော်အဲ့လိုပဲလူတွေစီးပွားတွေဖြစ်လာအောင်လူတွေအာဏာတွေရလာအောင်သူတို့ဘာပြောရှိမရင်တိုင်းလူလူရဲ့လက်ထက်ကအဲ့လိုဘုန်းကြီးတွေကိုကိုးကွယ်တာပဲဗျာနော်အဲ့လိုကိုးကွယ်တဲ့ဆေခါခါကြတော့ဘာလို့မယ်ပဲပြင်အောင်ကနေပြီးတော့တည့်ရမယ်အဆရှိတွေပေါ့ဗျာအဲ့လိုတွေသူတို့ကနေပြီးတော့အဲတက်တီချပေးတာဆိုတဲ့ခါကျတော့အဲ့ရှင်ပြင်းလေးတိုက်လို့နိုင်ကြတာဟောရမတော်စနိုင်တာလားတကယ်နိုင်တာလားတော့မသိဘူးရနော်ဟောအဲ့လိုနိုင်သွားကြတယ်ဗျာနော်အဲ့တော့သူလိုတာကတော့သမုဒိနိဗ္ဗာန်ကိုဒါမှသူတို့ရောက်တာဟုတ်ဗျာနော်အဲနောက်ကြတဲ့ခါကျတော့သူတို့ထေရဝါဒတွေကတထွားနေပြီးတော့ဗဂါကြီးကိုယူလာခဲ့တဲ့ခါကျဗဂါကြီးမှာထေရဝါဒဘုန်းကြီးရဲ့လုံးမိုးလာပါဗျာသီရဝါဒဘုန်းကြီးရဲ့လက်ပေါ်လေကြာသီရဝါဒဘုန်းကြီးတွေကတော့ပရမတ်တွေကိုသင်တာဟုတ်ဗျာနော်အဲစိတ်စိတ်ရုပ်နိဗ္ဗာန်နဲ့ပေါ့နော်အဲ့ဒါတွေနဲ့သင်တဲ့အခါကျအဲ့ဒါလည်းပဲလူတိုင်းကိုသူကတရားဟောတာဆိုတဲ့ခါကျလူတိုင်းရဲ့ပရမတ်တွေကိုမသိတဲ့သူလို့မရှိတယ်လို့ဖြစ်သွားတာဗျာနော်အဲ့လိုဆိုတော့တရားသမားကြီးတွေဆိုရင်ပရမတ်သမားကြီးတွေပဲဗျာနော်ဟောပရမတ်သမားကြီးတွေဖြစ်တဲ့အခါကျတော့ဒီပရမတ်ကနိဗ္ဗာန်ကိုတိုင်းပြည်လုံးသိတာဗျာနော်အာကြောက်တင်ဘောတွေလို့ကြောက်မန်းနေလို့ဆိုရပါဘာသမားချင်းပဲအထဏဆင်းနဲ့အောင်နှန်းဆင်းနဲ့ညညာကုန်ရတယ်ပေါ့နော်ညဖြစ်ရတာပဲဗျာနော်တိုင်းပြည်လုံးကတော့ပရမတ်ပါပဲဗျာနော်အဲ့တော့ကျွတ်တို့အဲ့ဒီပရမတ်တွေကြားထဲကနေပြီးတော့ခုနအကြီးကြီးရဲ့လက်ကြပေါ့ဗျာအကြီးကြီးကအကြီးကြီးဖြစ်နေတော့မနေကြနဲ့တော့လူထွက်လည်းထွက်သူ့ကိုထေရဝါဒပြောင်းရင်လည်းပြောင်းနေတော့ထားခိုင်းနေခါဆိုတော့ထေရဝါဒလည်းပြောင်းကြတာဦးဗျာဒီတော့ဒါကိုပြောကြတဲ့အခါကျတော့လည်းပဲသူတို့ရဲ့တပ်ပြီးသားဟာကိုကြားတော့လည်းပဲအဲဘယ်မပြောင်းဝဲနေလို့ကလည်းအဲသူတို့တပ်ပြီးသားဟာတိုင်းမတော့ဝဲနေလို့မရတာဆိုတော့သူတို့ကဘာဝါဒတွေလဲလို့ဆိုတဲ့အခါကျတော့ပွဲချောင်းဝါဒလို့ပွဲချောင်းဘုန်းကြီးဖြစ်သွားတာပေါ့နော်ပွဲချောင်းဘုန်းကြီးဆိုတာကတကယ်ကျတော့လည်းပဲပရမဝါဒကပွဲချောင်းပဲလုတ်တတ်ပါပရမဝါဒဘုန်းကြီးတွေမသာချပဲမသာချတာလည်းမတူဘူးဘောကြောင့်ဘုရားဘုန်းကြီးတွေမင်္ဂလာဆောင်ဗာမင်္ဂလာဆောင်တာနဲ့ပါလည်းမတူဘူးဘောကြောင့်ဘုန်းကြီးတွေရဲ့တပည့်တွေဖြစ်တဲ့လူတွေအားတပည့်တွေဘာတွေဆောက်ပြီးပြီအိသစ်တွေဘာတွေတက်တကယ်အိသစ်တက်တာလည်းမတူဘူး
အကုန်လုံးကနေပြီးတော့ဘုရားတဏ္ဍာန်ကြီးစားပြီးတယ်ဘာတဏ္ဍာန်ကြီးစားပြီးပြီးသွားကြတာဗျာနော်အဲ့တော့သူတို့ကတော့ပြင်သူတို့ဟာတကယ်ကိုပွဲလုတာနဲ့ကိုမတူဘူးလို့ပြောကြတယ်နော်ပွဲလုတယ်ဆိုတာဝိုင်းဝန်းအတိမတ်ပြုတာဝိုင်းဝန်းပြီးတော့အာရုံနေနဲ့ဆောင်ရွက်ကြတာကိုပွဲခေါ်တာပေါ့နော်အခုကဘာမှမဟုတ်ဘုန်းကြီးပြင်ပြီးတော့အဲတရားနာတာပဲလုတာဘုန်းကြီးတွေကလည်းဘုရားတဏ္ဍာန်ကြီးစားပြီးတယ်ဘာတဏ္ဍာန်ကြီးစားပြီးလောက်ပဲဟောလုတ်သွားတာမဟုတ်လားဘုရားတဏ္ဍာန်ကြီးစားပြီးနဲ့ဘာဆိုင်လို့လဲနော်အဲဘာမှမဆိုင်ပြန်လို့လေဟောအဲ့ဒီလိုမျိုးလို့ဖြစ်သွားတယ်လို့ပြောကြလို့တော့အဲ့တော့ပြုတို့ရဲ့ထေရဝါဒဗုဒ္ဓဘာသာပါအဲပြုတို့လည်းထေရဝါဒဗုဒ္ဓဘာသာလည်းနှီးလာကြကြတာပေါ့လားအဲ့ဒီရဲ့အဓိကအားနည်းချက်ကတော့သူတို့လည်းနိဗ္ဗာန်ရောက်အောင်တော့နိဗ္ဗာန်ရောက်အောင်ပဲဘာနိဗ္ဗာန်လို့ဆိုပြုတို့ဖျားဟောခဲ့တဲ့နိဗ္ဗာန်မဟုတ်ဘူးညာတော့အရိယနိဗ္ဗာန်မဟုတ်ဘူးလို့ပြောကြတယ်နော်ဘာနိဗ္ဗာန်လို့ဆိုဒိဋ္ဌဓမ္မနိဗ္ဗာန်လူပြောကြကြပြန်နော်အဲဒိဋ္ဌဓမ္မနိဗ္ဗာန်ဆိုတာဘုန်းကြီးတွေပြောတောင်းပြောကြတဲ့ပုံရှိပါဘူးဗျာနော်အဲဒိဋ္ဌဓမ္မနိဗ္ဗာန်ဟာဘုရားဟောခဲ့တဲ့သုတ္တန်နေတဲ့ကအစု၅စုရှိတာတဲ့ဟာပထမတစုရဲ့ပထမဆုံးသုတ္တန်ပေါ့ဗျာပထမဆုံးသုတ္တန်ဟာဒိဋ္ဌိ60နှစ်ပါးကိုဟောတာဗျာအဲဒိဋ္ဌိနှစ်ပါးကိုဒိဋ္ဌိ60နှစ်နှစ်ပါးဟောတာတဲ့ဟာဒိဋ္ဌိ60နှစ်ပါးတဲ့ဟာဏိဂုံးချုပ်ငါးခုပေါ့နော်ငါးပါးပေါ့အဲ့ငါးပါးကဘာလို့ဆိုဒိဋ္ဌဓမ္မနိဗ္ဗာန်ပဲဗျဟုတ်ပေါ့နော်အဲ့ဒိဋ္ဌဓမ္မနိဗ္ဗာန်ဆိုတာဘာတုံးလို့မေးရင်ပြုတို့ဗျာတော့အတိအချပြောခဲ့တယ်ဗျအတိအချပြောခဲ့တယ်ဆိုတာပြောခဲ့တယ်တိုက်ရိုက်ရှိဘူးဘယ်ဝိုက်ပြီးတည်ရတာပေါ့နော်ဘယ်လိုပြောခဲ့တယ်ဆိုတော့ဘုရားအစာဆုံးတရားဟောပြီဓမ္မစကြာပဲပေါ့ဗျာဘာတော့ဘာတရားတော့ဗျာဓမ္မစကြာဟောတယ်ဓမ္မစကြာဟောပြီလို့ဆိုရင်ဓမ္မစကြာတဲ့မှာအစဆုံးဓမ္မစကြာအဲတရားတော်ရဲ့အစဆုံးစကားလုံးဟာဘာလို့ဖြစ်တော့ဒွေမေဘိကွေအန္တာပပိစီတေနာနတိဝိတ္တပါတဲ့ဘယ်လိုပြောတာမဟုတ်လားနော်ဒွေမေဘိကွေအန္တာပပိစီတေနာနတိဝိတ္တပါဆိုတာယဟန်တို့ရေတရားကျင့်တဲ့သူဟာတရားရကျင့်တယ်ဆိုရင်တော့အစွန်းနှစ်ယောက်ကိုအစွန်းနှစ်ခုကိုစွန့်ပေးပြအဲ့အဲ့ဒီစကားဝကြလေးအစဆုံးပြောခဲ့တာတော့မြတ်စွာဘုရားအဲ့ဒီအစွန်းနှစ်ခုဆိုတာကမဟာရုပ်ရှင်တော့အဲသမုဒိဒိဋ္ဌဓမ္မနိဗ္ဗာန်တစ်ခုပရမတ်ဒိဋ္ဌဓမ္မနိဗ္ဗာန်က၄ခုပေါင်းတော့၅ခုမဟုတ်လားအဲ့ဒိဋ္ဌနဲ့ဒိဋ္ဌဓမ္မနိဗ္ဗာန်2မျိုး2စားပေါ့နော်ပရမတ်နိဗ္ဗာန်ရယ်ဟုတ်လားသမုဒိနိဗ္ဗာန်ရယ်ပေါ့နော်သမုဒိနိဗ္ဗာန်ဆိုတာတကယ်လို့သာအာကျွတ်တော့ဟောအန်ကျွယ်လောက်တထည်ကြီးဖြစ်သွားရင်ဒီပြည့်ဟုတ်ဘူးနော်ဒါမို့လည်းပဲဘီလီယံနာတထည်ကြီးဖြစ်သွားရင်ဒီပြည့်သူ့ဘာပူရမှာလဲနော်သူ့အနေနဲ့ကတော့အပြည့်စုံဆုံးချမ်းသာဆုံးဘယ်လိုပြောရမှာပေါ့နော်အဲလို့ဆိုတော့ဒါလည်းပဲပြောမစင်တော့ဒါသမုဒိနိဗ္ဗာန်ပဲမဟုတ်လားအဲအဲ့သမုဒိနိဗ္ဗာန်ရောက်သွားတယ်ဆိုတော့ဒါမို့လည်းပဲအခုကဦးမေအောင်လည်းတို့လိုပုဂ္ဂိုလ်ကြီးဖြစ်သွားတဲ့ဆင်းလည်းပဲသူကလည်းပဲအာသာအရှိဆုံးပုဂ္ဂိုလ်ကြီးဖြစ်သွားတယ်ဆိုတော့သူရဲ့ချမ်းသာဆုံးကိုသူ့ကိုသူပြောပါပဲဗျာနော်သူတို့ကသာမေအောင်လည်းဘလောက်စိတ်မှုလဲမသိဘူးဟာပါညာနေပြောနေရတာနော်တကယ်တော့မေအောင်လည်းကိုမကြည်နိုင်ရနေမေအောင်လည်းစိတ်ကူအပါရဘူးညာဗျာနော်သူကတော့ချမ်းသာနေပါပဲနော်သူတမတိုင်းဖြစ်တော့မှတမတိုင်းဖြစ်တော့မှနဲ့ပေါ့နော်အဲသူရွေးကောက်ပွဲလည်းလုပ်တော့မှရွေးကောက်ပွဲလုပ်ပြီးဆိုဘယ်နည်းနဲ့ပြန်တို့လူတွေကနိုင်ပါအဲ့လိုဆိုဘသူမှမဲလာပေးမှာမဟုတ်ပဲမဲမပေးလာလဲကိစ္စမျိုးနှစ်ယောက်လာပေးလဲနှစ်ယောက်ထဲနဲ့ဒါပဲရွေးကောက်ပွဲကပြီးသွားတာပဲလေသူကရွေးကောက်ပွဲကလူရှိတယ်လို့အကုန်လာမှရွေးကောက်ပွဲဖြစ်တယ်လို့ပြောတာမဟုတ်ဘူးလေရွေးကောက်ပွဲပြီးရင်ပြီးတာပဲအဲဘယ်နှစ်ယောက်ပဲလာပေးပေးဟုတ်တော့သူတို့စီတဲ့တည်းကလူတွေပဲပေးခြင်းလဲပေးဟုတ်ကဲ့တယောက်မှပြီးသူကလည်းမပေးခြင်းလဲနေဟောအဲ့ဒီရတဲ့မဲနဲ့သူကလည်းတာမားတော့ပေးကြတယ်မဟုတ်လားအဲ့ဒါဖြစ်လို့ရှိရင်လေသူဆိုအပ်ဖွဲ့မှာဖွဲ့လေသူလည်းပဲတပ္ပတာဖြစ်မှာဟုတ်တော့လားနော်ပြန်သူ့အနေနဲ့ပူမလားဗျာနော်အပူလောက်ဘူးဗျာနော်အဲအဲ့လိုဆိုတဲ့သူလည်းပဲဒိဋ္ဌဓမ္မနိဗ္ဗာန်ကိုရောက်နေတာပဲအဲ့လိုပါဗျာနော်အဲ့လိုပါပဲဒီလိုသူ့လိုအာနာရှိတဲ့သူမှမဟုတ်ဘူးဟုတ်နော်ပညာကိုဒိဋ္ဌိအောင်ပေါက်ထားတဲ့ဒါပိရိတိပေါ့ဗျာနော်အာတိတော့ဒီတော့ PhD ဆိုလို့ရှိရင်တစ်ပင်နဲ့ဆက်လင်းလို့တက်ကိုတည်တဲ့သူပေါ့နော်အဲအဲ့လိုမျိုးလို့တခါတည်း PhD ဖြစ်ထားတဲ့သူပညာရပါတော့ပေါက်နေတဲ့သူပေါ့နော်အဲ့ပညာရပေါက်သွားတဲ့သူဆိုရင်တော့
ဒီဘဝလည်းပဲတကယ်ကိုသူ့ကိုယ်သူ့ကိုဒါဒိဋ္ဌဓမ္မနိဗ္ဗာန်ရောက်တယ်လို့ပြောပါဗျာနော်အဲ့တော့ပညာရေးနဲ့ပဲဖြစ်ဖြစ်ကျမ်းမာရေးစီးပွားရေးနဲ့ပဲဖြစ်ဖြစ်ဟုတ်နော်လူမှုရေးနဲ့ပဲဖြစ်ဖြစ်ဟုတ်နော်အဲအာဏာရေးနဲ့ပဲဖြစ်ဖြစ်ပါဗျာထိတ်တန့်ရောက်နေတယ်ဆိုတော့ဒါကတော့သမုဒိနိဗ္ဗာန်ပဲဗျာနော်အဲသမုဒိနိဗ္ဗာန်ဖြစ်တယ်လို့သမုဒိနိဗ္ဗာန်ကိုလည်းပဲပြုလို့ဘုန်းကြီးတွေမဟောကြဘူးလားလို့ဆိုတော့ပဲအဲ့ဒီရောက်ဟောနေကြတာပဲမဟုတ်လားအဲ့ဘရမနိဗ္ဗာန်ကတော့မဟုတ်ဘူးလားဆိုရင်အမလီပြနေတဲ့ရိတ်တာပေါ့တထောင်တော့မကဘူးရှိလိမ့်မယ်ထင်တယ်ဗျာနော်အဲ့ဒါဘရမနိဗ္ဗာန်ပြနေတာပဲဗျာနော်အဲဘရမနိဗ္ဗာန်ကိုဒိဋ္ဌဓမ္မနိဗ္ဗာန်မှမတည်ဘူးလေကွာသမုဒိနိဗ္ဗာန်ကိုလည်းပဲဒိဋ္ဌဓမ္မနိဗ္ဗာန်မှမတည်ဘူးလေကွာဒိဋ္ဌဓမ္မနိဗ္ဗာန်ဆိုတာလည်းပဲမိစ္ဆာဒိဋ္ဌိ62ပါးတည်းကနိဗ္ဗာန်နဲ့လို့မတည်ဘူးလေကွာလို့ဆိုတာအဟောကြားရင်မကောင်းတာဗျာနော်အဲ့တော့ကျွတ်တော့နေပြီးတော့ကျွတ်တော့ဗုဒ္ဓဘာသာလုံးကြတယ်လို့ဆိုရင်ဒိဋ္ဌဓမ္မနိဗ္ဗာန်ကတော့လောအောင်ဆောင်ကြပါဗျာနော်ဒိဋ္ဌဓမ္မနိဗ္ဗာန်လောအောင်ဆိုလို့ရှိရင်ကတော့လည်းပဲကာမတုခံလီကနိယောဂလို့ဆိုတဲ့အဲပြောလို့ဆိုရင်တော့တကူကောင်းဝါဒပေါ့နော်နောက်တစ်ခါပရမဝါဒကျတော့အတ္တကိလေသာနိယောဂဝါဒဆိုတာကတော့တကူပြက်ဝါဒပေါ့ပရမရောက်ပြီဆိုရင်လည်းပဲပြက်ကြတော့တာပဲမဟုတ်လားကိုယ်ကိုဘာမှကြည့်မဆိုင်တော့ဘူးကိုယ်ပါဝင်ကဝိရောဂီမဆိုင်တော့ဘူးနော်ကိုယ်ကိုယ်တော့ဝိမဆိုင်တော့ဘူးလို့ဆိုတဲ့အခါကျတော့ဒါကတော့ကိုယ်ကိုပြက်စီတာပဲပေါ့နော်တကယ်တော့လူဖြစ်လာရင်ကိုယ်ကိုပြက်လို့လည်းပဲကြိုက်ပါတော့တကူကောင်းလို့လို့လည်းပဲကြိုက်ပါတော့နော်တကူကောင်းလို့တည်းဆိုဉာဏ်နဲ့သူတွေပေါ့ဒုက္ခစည်းနိုင်မှတကူကောင်းဖြစ်မှာမဟုတ်လားဉာဏ်နဲ့သူတွေကိုဒုက္ခမစည်းနိုင်ဘူးလို့ဆိုလို့ရှိရင်တော့လည်းဘယ်တကူကောင်းဖြစ်လိမ့်မလို့ပေါ့နော်အဲ့တော့ဉာဏ်နဲ့သူတွေပေါ့ဒုက္ခစည်းရလည်းမဟုတ်ဘူးတကူပြဝါဒလည်းမဟုတ်ဘူးလို့ဆိုရင်တော့လေလဝါဒပေါ့နော်ဒါမိတိမပฏิပဒဝါဒလို့သူပြောရမှာပေါ့နော်အဲ့ဒါကျွတ်တို့ဖျားရဲ့လမ်းကြောင်းပဲဗျာနော်ကျွတ်တို့ဖျားရဲ့လမ်းကြောင်းကိုကျွတ်တို့ဖျားအတိတော်တော်ကိုဝေးခဲ့ကြပါတယ်ဗျာတော့ဘာဖြစ်လို့လဲဆိုတော့အိုးလွန်ခဲ့တဲ့1500လောက်ကတည်းကဒီဒိဋ္ဌဓမ္မနိဗ္ဗာန်ကဒီကျွတ်တို့သာသနာတော်မှာတောင်းမှုနေတာဟုတ်ပါရမနိဗ္ဗာန်လားတော့မဟုတ်လေသမုဒိနိဗ္ဗာန်လားပေါ့နော်သမုဒိနိဗ္ဗာန်ကကာမနိဗ္ဗာန်လို့လည်းခေါ်လို့ရတယ်အဲနောက်ပရမနိဗ္ဗာန်ကျတော့လည်းပဲယူပါယူပါနိဗ္ဗာန်လို့လည်းခေါ်လို့ရတယ်ဟုတ်နော်အဲ့တော့ဒီနိဗ္ဗာန်နှစ်ခုကတော့တကယ်ကိုကျွတ်တော့နေပြီးတော့ဘုရားနေပြီးတော့အစဆုံးသူဟောတဲ့တရားရဲ့အစဆုံးစကားလုံးပါကိုဖေရှားပြတာဗျဝိမေဘိက္ခူအန္တာပပိစီတေနာနာဒေဝိတာပါမမိဝဲရဘူးလေနော်မမိဝဲရဘူးဟုတ်နော်အဲဘာဖြစ်လို့မမိဝဲရမှာလို့ဆိုပပိစိတာမကောင်းတာကိုကျင်ရမှာဘူးဗျာနော်အာပထမဝိစိတာကိုပပိစိတာလို့ခေါ်တယ်ဗျာဝိစိတာဆိုကျင်တာဗျာနော်ပထမဆိုတာတော့အစာဆုံးကျင်တာပပိစိတာလို့ခေါ်တာပေါ့နော်အစာဆုံးကျင်တာဘာကျင်ရမှာလို့ဆိုတော့လူနဲ့လူရဲ့မကောင်းတဲ့မှုကိုကျင်ရမှာမဟုတ်လားအာငါလည်းပဲဆဲနေတာရှင်လည်းပဲငငယ်တော့လည်းဆဲနေကြဖြစ်တဲ့အတိုင်းအဲ့ဒီဆဲနေကြလေးကငါကောင်းတဲ့မှာဆော်ဝဲဖြစ်နေကတ်နေပြီလို့ဆိုတော့ဟုတ်တော့ငါလည်းပဲအော်တိုမက်တစ်ဆဲသွားရောဗျာဟုတ်လားနော်အဲ့လိုပဲသူများကိုရိုက်ချင်တာပုတ်ချင်တာရှင်လည်းငငယ်တော့လည်းပဲကောက်ကက်ပြီးရိုက်တာပေါ့လားရိုက်ပြီလို့ဆိုတဲ့အခါကျတော့လေကြီးလာတဲ့အခါကျတော့လေကိုယ်စီပါရိုက်တတ်တယ်လို့ဆိုတဲ့ဟာသိမနေပါဘူးဗျာဆဲတတ်တယ်ဆိုလဲကိုယ်ကရှိနေလို့သိမနေပါဘူးအဲ့ဒါကမသိတဲ့ရုပ်တွေနဲ့မသိတဲ့စိတ်တွေဗျအဲ့ကျုပ်တို့ကောင်းတဲ့မှာဆဲတတ်တဲ့ဆော်ဝဲငငယ်တော့ဆဲရရတဲ့ဟာကနေပြီးတော့ဒီမှာတွင်းထားလို့ဝင်နေတဲ့ဆဲတတ်တဲ့ဆော်ဝဲငငယ်တော့ရိုက်ခဲ့ပုတ်ခဲ့ရဖြစ်ခဲ့လို့အဲ့ဒါကနေပြီးဝင်နေတဲ့ကျုပ်တို့ကောင်းတဲ့မှာရဖြစ်တဲ့ဆော်ဝဲအဲ့ဆော်ဝဲကရုပ်ဗျာနော်အဲ့ဒီလိုမျိုးလို့တိတာကတော့စိတ်ပေါ့ဗျာနော်တိတာလည်းသူမတိဘူးသူရုပ်ဖြစ်တာလည်းသူမတိဘူးကျွန်တော်အုံနောက်တည်းဘာရှိတယ်လို့ဘယ်သူတိလို့လဲနော်အခုခက်ကလေးကြပါနည်းနည်းပါးပါးကလေးတိသွားတယ်လို့ပြောပါပါနော်အဲဘယ်တော့ဟိုတည်းနဲ့မှပြောသွားတာလေးလို့ပေါ့နော်ဘယ်သူလည်းမတိဘူးပြောသွားတာတော့မှအဲအဲ့လိုဆော်ဝဲလေးနဲ့ဝင်သွားတာဆိုတဲ့အမျိုးကြီးပြောတယ်ပေါ့ဗျာနော်အဲ့တော့ဆိုလိုတာကတော့ဖြင့်တို့လိုအဲ့လိုမျိုးလို့ကိုယ်ဒီရှိနေမှမသိဘူးအဲကိုယ်ဒီရှိနေမှမသိတဲ့ကြာဖယ်လို့လည်းပဲလို့ရပါတယ်ရှိတာမရှိမှမသိရဘူး
อ่าบาริပြောနေကြတာတော့ဟဲ့တခါလေးအဲ့ပြန်ပြီးတော့ဟုတ်တယ်နော်အဲ့ဆိုလိုတာကတော့ဖြင့်မတိကြဘူးကိုကြည့်ပါဒီအဲ့ဒါတွေတော့ကျွတ်တော့ဗမာကတော့ပြောတယ်ညင်ဆိုးရှိတာလို့သူကအဲ့မတိတဲ့အတိကိုညင်လို့ခေါ်တာဗျာဝိညာဉ်ပေါ့ဗျာဝိညာဉ်ဆိုတာတိတာကိုပြောတော့ဟာဗျာနော်မတိတဲ့အတိကိုဝိညာဉ်လို့ခေါ်တာပဲညင်ပဲနော်အဲ့ဒီညင်ကိုအဲညင်ကတော့သိုးတယ်လို့သာတိတာဟုတ်ဘူးနော်အဲ့ဒီညင်ဆိုးကဘယ်ကနေလာတာလို့ तू မသိဘူး तू မသိတဲ့အတွက်မပယ်နိုင်ကြပါဘူးဗျာနော်အဲ့တော့ခုနကတော့အဲသမုဒိဒိဋ္ဌာရမနိဗ္ဗာန်လည်းမပယ်တာဘူးဗျာဟုတ်နော်ပရမတ်ဒိဋ္ဌာရမနိဗ္ဗာန်လည်းမပယ်တာဘူးဗျာနော်ပရမတ်ဒိဋ္ဌာရမနိဗ္ဗာန်ကအတ္တကိလေသာနိယောဂပေါ့နော်အဲအတ္တကိလေသာနိယောဂဖြစ်ဖို့ရံကတော့ဘူဇံနိဘွားဇံဘွားတယ်ဆိုတာကတော့တကယ်ကိုလူနဲ့လူချင်းရဲ့အလုံးမဟုတ်တဲ့ဟာတွေဘွားဟုတ်နော်လူနဲ့လူချင်းရဲ့အလုံးမဟုတ်တာတွေဆိုတာဥပမာလိုပဲကိုယ်အိမ်ကအဲတားနဲ့မရနဲ့မိဘနဲ့နေရထဲရတာသိပြက်လာပြီလို့ဆိုရင်ဘယ်လိုမှမတတ်နိုင်ဘူးဆိုရင်ဘာလို့ပါဆိုရင်တော့ဒီတိုင်းတိုင်းနေနေလို့လည်းမဖြစ်တော့ကဲမင်းတို့ငါလောက်ထားတဲ့ပြည်စီတွေအကုန်ယူကြတော့ကွာဆိုပြီးတခါတော့ထွက်သွားတာပေါ့နော်တော့ထွက်သွားပြီမလို့လည်းအိမ်နဲ့တတိတော့တရားရဖြစ်နေတဲ့ခါကျတော့အဲ့ဒီတတိယတာကြီးပျောက်အောင်ဆိုတော့သူ့ရဲ့လှုပ်တာရှားတာလေးပဲသွားတယ်မှတ်နေတော့တာပေါ့နော်သူရတက်ရှူတာခြိုက်တာလေးပဲမှတ်နေတော့ပေါ့နော်အဲ့ဒါလေးမှတ်နေတဲ့ခါကျတော့ဒါတွေကဘာမှမလူမှမမဟုတ်တာပေါ့လားလေတွေကိုရှုနေတာတို့လှုပ်တာတွေကိုရှုနေတာတွေဆိုတော့ရုပ်တွေရှုနေတာပေါ့ဗျာနော်အဲ့လိုရှုနေတာတွေဖြစ်တဲ့အတွက်အဲ့ဒါတွေကသူ့ဟောဆာအတိတွေပေါက်ဝိဘက်တွေပေါက်တာဗျာဝိဘက်တွေပေါက်တာပြောစင်တာပရမတ်နိဗ္ဗာန်ရောက်သွားတာလို့ဘယ်လိုပြောကြဆိုလဲနော်ဒီပရမတ်နိဗ္ဗာန်ရောက်သွားတာလူအတွက်ဘာသုံးကြပါဘာမှတော့မကြတာဖြစ်တဲ့အတွက်ကတော့လူပြည့်ဖြစ်တယ်လို့သူပြောပါပေါ့တော့အဲလူကနေမွေးထားတဲ့လူဖြစ်ပါလျက်နဲ့သူကလူနဲ့လည်းပဲအဆက်အသွယ်မရှိဘဲနဲ့ပြက်တာဆိုတော့လူပြည့်ဖြစ်တာပေါ့တော့အဲဒီလိုလူပြည့်ဖြစ်တဲ့နိဗ္ဗာန်ကိုဟာသိခေါ်တာဒါလေးရလိုက်တာတော့တုပ်ကိုငါပြင်းနေတတ်သွားတော့တာပဲနဲ့သူဘာမှမဘူးကြီးကတော့လဲမှာနော်အဲတော့တော့ဘာမှမဘူးတာကတော့ပရမတ်နိဗ္ဗာန်နဲ့နေတာပေါ့ဒိဋ္ဌဓမ္မနိဗ္ဗာန်နော်ကျော်ထဲမှာနေပြီရက်ထဲမှာနေပြီဒီကလာပိဿံကျင်းကိုရရှိနေအောင်ကိုတားစုပြီးတော့ထားပြီလို့ထွေတော့ဟုတ်ဘူးเนาะအဲအဲ့လောက်ကြီးဖြစ်သွားပြီဆိုတော့ तू ကတော့သမုဒိနေပါဖြစ်မှာပေါ့เนาะဒါဆိုလဲ तू ကလည်းဘာမှမဘူးပြီอ่ะเนาะမဲဘာဖြစ်နေနေกว่าရပါတယ်ဆိုရင်ဟာမျိုးလည်းပေါ့เนาะအဲ့လို့ဆိုတော့ဒီသမုဒိနေပါလည်းပဲဘယ်သူပဲခြင်းမှာတော့ဘယ်သူပဲတတ်မှာတော့ပရမနိဗ္ဗာန်လည်းဘယ်သူပဲခြင်းမှာတော့ဘယ်သူပဲတတ်မှာတော့ကိုရှိတာတိနေလို့လားဒီမတိရနဲ့သူ့ဘာသာသူအေးနေတာကြာနော်သူ့ဘာသာသူအေးနေတာဖြစ်အေးတာတော့သူတည်နေတယ်အဲသူဘာရှိတယ်လဲမတိဘာမရှိဘူးလို့လည်းမတိဘူးရတော့အဲ့တော့ဒါမတိစိတ်တွေဖြစ်နေတာဖြစ်တဲ့အတွက်မတိတာလို့ပြောကြတယ်နော်အဲမတိစိတ်တွေဖြစ်နေရတယ်ပြောကြည့်တော့တိစိတ်တွင်းရမှာတိစိတ်တွင်းရမှာဆိုတာကတော့ကျုပ်တို့ဘာတွေ့တဲ့အရာတစ်ခုကိုဒါဘာကြောင့်ဖြစ်တာလဲဒါဘယ်လိုဖြစ်တာတော့ဟုတ်နော်အဲ့ဒါကိုကျုပ်တို့ကြည့်ရပါဗျာနော်အဲ့တော့ကြည့်ရမှာဆိုတာအကုန်လုံးကျုပ်တို့စဉ်းစားရမှာဗျာတော့အဲကျုပ်တို့ရဲ့ကျင်ကြီးတွေကျင်ငယ်တွေကိုယွညတယ်နော်ဘာဖြစ်လို့ယွညတာလို့မစဉ်းစားမိပါဘူးဗျာတော့အဲကျုပ်တို့ကျင်ကြီးလည်းကျုပ်တို့ယွညတာပဲကျုပ်တို့ကျင်ငယ်လည်းကျုပ်တို့ယွညတာပဲဗျာတော့အဲဒီကျင်ကြီးတွေကျင်ငယ်တွေပါထားတယ်လို့ဆိုတော့ဝတ်ထဲမှာပါထားတယ်ဆိုတော့ဒီဝတ်ပေးပြီးဝတ်မနေနိုင်ပါဘူးဗျာတော့ဘာဖြစ်လို့ဆိုရင်ယွညတာဘူးဗျာတော့အဲလိုဖြစ်တဲ့တွေ့ဘာလို့ယွနာတော့ဒါဘယ်လိုဖြစ်လို့တုံးတော့မသိကြပါဘူးဗျာတော့အဲအဲ့လိုပေါ့ဆိုလိုတာကတော့ဖြင့်အဲ့လိုမျိုးလို့မသိတာကြီးဖြစ်တဲ့အတွက်ကတော့မပယ်နိုင်ကြဘူးလို့ပြောကြတယ်တော့အဲ့တော့ကျွတ်တော့နေပြီးတော့အဲ့ဒီအစွန်းတစ်စွန်းခေါ်တာပေါ့ဗျာတော့ကာမသမုဒိနိဗ္ဗာန်ကအစွန်းတစ်စွန်းဟုတ်တော့ပရမနိဗ္ဗာန်ကအစွန်းတစ်စွန်းအဲရှေးခါတော့နိဗ္ဗာန်နဲ့စကားထည့်ထည့်မပြောလို့ပေါ့ဗျာတော့တကယ်တော့သမုဒိနိဗ္ဗာန်နဲ့လည်းအစွန်းတစွန်းသူကလည်းကြိုက်နေတာပဲသူကလည်းပရမနိဗ္ဗာန်လည်းအစွန်းတစွန်းမလီပရမရနေလို့သူကလည်းကြိုက်နေတာပဲဗျာတော့သူလည်းအေးနေတာပဲတော့အဲဒါမှမဟုတ်ဒါအစွန်းဖြစ်တယ်လို့ဆိုတာမသိဘူးတကယ်တော့ကိုကလူရဲ့အစုအဝေးထဲမှာနေနေတာဖြစ်တယ်ဆိုရယ်လူအစုအဝေးကလူနဲ့ကတော့ဘလုံးတွေဆက်စားမှာဘလုံးမတွေဆက်စားမှာဆိုတော့ကိုကသမုဒိနိဗ္ဗာန်နဲ့နေနေပရမနိဗ္ဗာန်နဲ့နေနေ
อ๋อดอลลาร์มามานะนี่จี้บีหนีไปแล้วตัวบ่ไม่ติดปูตัวบอกมาเนาะเออไอ้หลูผิดแต่ด้วยดูเพียงตะแก้กูอลุไม่ผิดแต่ดูหลูตัวบอกจ้ะเนาะตุ๊ดๆดอลลาร์ซ้อๆก็บอกแก่เลยตุ๊ดๆเยตะกาเรมาริหาหลูสงาไม่เปล่าได้จ้ะบาปูจ้ะถ้าเจ้ายังผิดจ้ะล่ะหลูเดี๋ยวบอกแก่ได้บ่ล่ะครับอ๋อหลูสงาไม่เปล่าได้ตาเมียจ้ะบ่เนาะอ๋อหลูสงาไม่เปล่าได้ตาหลูสิเนาะปรมานิพพานยาผู้ยังจูซ่าได้ตัวละจูซ่าနေတယ်ตมุตินิพพานยาผู้ยังจูซ่าได้ตัวละจูซ่าနေတယ်အလုပ်တွေကိုจูซ่าလုပ်ပစ္စံနေသူများလိန်ញင်းလဲလိန်အဲသူများတရားခိုးခြင်းလဲခိုးပေါ့ဗျာတော့အမျိုးမျိုးပေါ့တော့จูซ่าနေလူဟာမจูซ่าတဲ့လူလို့မရှိဘူးဟုတ်လားအဲအဲ့လိုဆိုတော့အဲ့ဒီဘက်စီပဲတိတ်စိတ်ကရောက်နေတဲ့ခါကျတော့ဓာဘာတော့ဟာဓာဘာတော့ဟာရှင်ကြီးကဘာလို့ယူကြကောက်တာတော့ဟာရင်ငယ်ကဘာလို့ယူညာကောင်းတာတော့ဟာအစားရှိတွေပေါ့ဗျာငါတို့အဝတ်ကဘာလို့ဝတ်ထားတာတော့ဟာသူအစားဘာလို့စားထားတာတော့ဟာအကူဟုတ်ပေါ့ဗျာတစ်ခုလဲတစ်ခုလဲကျုပ်တို့လှုပ်တာတိုင်းလှုပ်တာတိုင်းဟာအကြောင်းရှိတယ်ကျုပ်တို့လှုပ်တာတိုင်းလှုပ်တာတိုင်းအကြောင်းကိုကျုပ်တို့ကနေသိရမှာပေါ့နော်ကျုပ်တို့လှုပ်တာတိုင်းလှုပ်တာတိုင်းအကြောင်းကလည်းပဲတကယ်ကျတော့ချက်ချက်လေးနေတာဗျာချက်ချက်လေးနေတာကျုပ်တို့ကငယ်ငယ်တုန်းကကျုပ်တို့ကနေပြီးတော့အာထဲခဲ့တယ်ဆိုခဲ့တယ်ဟုတ်တော့အဲကုတ်ခဲ့တယ်ထဲခဲ့တယ်ပေါ့နော်အဲထဲခဲ့ဆိုခဲ့ကုတ်ခဲ့ဖဲခဲ့တာတွေကလည်းသူ့ရဲ့အိုးတော့ကဝဲနေတာဆိုတဲ့ခါကျကြီးတဲ့ခါကျလည်းသူများတော့လည်းမကြည့်နဲ့ကုတ်ဖဲပြလိုက်ချင်တယ်ပြလိုက်ပါပဲဆဲဆိုပြလိုက်ချင်တယ်ပြလိုက်ပါပဲပေါ့ဗျာနော်အေးအဲ့ဒါကိုကျွတ်တော့နေပြီးတော့မတိမမတိတာဆိုတော့ဘယ်လိုလုပ်ပဲမလဲပေါ့နော်အဲအဲ့ဒီလိုမျိုးလို့မပဲနိုင်ကြတာမဖြစ်ရလျောက်ကျွတ်တော့ကုတ်လိုက်ပါပြီတဲ့သူများတို့အမျက်နှာကိုလည်းလက်ရှိရင်းနဲ့ကုတ်ထွက်လိုက်တော့တဖက်သူတော့ကိုယ်လက်ထဲရာကြီးတော့ထင်သွားတာပေါ့နော်ထင်သွားပြီဆိုရင်ငါဒါဘာလို့ကုတ်လိုက်တာလဲသူ့ပဲလို့ဖြစ်သွားလို့တော့ဟုတ်ပါတော့ကျုပ်တို့ဒီကိုလိုက်လာပြီးနေတဲ့သော်ပင်ဆိုတဲ့ကလေးတယောက်အဲသူ့ကိုကျုပ်ကလည်းပြောတာမင်းကတော်တော်ကိုမှုမဲ့မမဲ့နဲ့ဗီတိပေတာနိုင်နေဆောင်ပဲတဲ့ဘယ်လိုပြောတာပေါ့ဗျာနော်ဟုတ်တယ်တဲ့ကိုယ်ငယ်တုန်းကလည်းပဲအဲ့လိုနေခဲ့တာဆိုတော့တဲ့သူတော့ကောပါတလက်နဲ့ပြင်နေတာပဲအဲ့တော့ကောင်းမလေးတယောက်ကိုပြည်ရတယ်။ပြည်ပြတ်တာလား။မအောင်ပြည်နေ။ပြည်နေတာမဟုတ်ဟာသူပြည်တာ။ကောင်းမလေးလက်တွေကတွေးကိုထွက်လာခါပြည်တော့။အဲ့ဒီခါကျသူ့တိုင်ခါရပါတယ်ဗျာ။တိုင်ခါတော့အဲ့လူကြီးကနေဖမ်းပြီးတဲ့ကလာမင်းချုပ်တဲ့ထဲမဲလို့ဘာလို့ဆိုတော့ချုပ်စားတော့ချိန်တုံးပေါ့ဗျာ။အဲတော့ရပါဆိုတဲ့ခါကျ။အာဘလို့ပါနေကကျုပ်မလို့ပဲလို့တောင်းပါရတာပေါ့။အဲ့တော့ကျုပ်လက်ကိုပြစ်ပါဗျာပေါ့သူ။သူအဲ့လိုပြောရတယ်တဲ့။သူ့လက်ကိုကျုပ်ပြစ်တာဟုတ်လို့ပြတာမဟုတ်ပါဘူးပေါ့နော်မှန်မလားလို့ဆိုပြီးတော့မှန်တယ်ဆိုတဲ့အကြောင်းကိုပြရင်လို့ပြလိုက်တာပါပေါ့နော်ပြလို့ဒီလိုဖြစ်တယ်လို့ဆိုတာသူ့နာတယ်ဆိုတော့ပြုတ်လည်းနာအောင်ပဲပြပါလို့သူပြောရတယ်တဲ့အဲဆိုလိုတာအေးกว่าလို့လူဟာလို့ကိုလို့တာဘာဖြစ်လို့လောရတယ်လို့ဆိုတာကိုတိအောင်လောပါလို့ဘာလို့လုံးပါပဲဗျာနော်လောရခြင်းရဲ့အကြောင်းဟာလုံးပြီးမတိဘူးပြသွားတယ်ဗျာအဲမတိဘူးပြသွားတယ်ဆိုတော့ဒါကိုတိအောင်လောရတယ်ဘာလို့လောရတာဘာလို့လောရအလုတ်ပဲလုံလုံအလုတ်မဟုတ်တဲ့လုတ်ပဲလုံလို့ရိုးစကားပဲပြောပြောဟုတ်ပါတော့ဒါဖားကြောက်ဒီလိုမျိုးလို့ပြောဆိုနေထိုင်ရတယ်လေလို့ဆိုရဟာအကုန်လုံးအကုန်လုံးအကြောင်းတိအောင်လောပဲအဲ့ဒီအကြောင်းတိရဲ့ဝါဒဟာမိစိမပฏิပဒါဝါဒပဲဗျာနော်အကြောင်းကိုကြည့်တဲ့လေးထားမရှိလို့မို့ဟုတ်တော့ဒီအစွန်းနေလုံနေကြအတိုင်းပဲအစွန်းလုံနေကြတခုကလုံလိုက်လို့မို့လို့မတိစိတ်ဝင်သွားတယ်အဲ့ဒီမတိစိတ်ကနေပြီးတော့အာယုတခုကလာပြီးအဲ့မတိစိတ်ကိုတိုက်လိုက်ပြီးသိတယ်အဲ့ဒီအိတ်နေတဲ့မတိစိတ်ကနိုးသွားတယ်အဲ့မတိစိတ်ကနိုးသွားတာခံစားရတယ်ဗျာတော့အဲ့ခံစားရတယ်ဟာဒါလေးကောင်းတာပဲဟာတော့ညည်ဗျာဗျာညည်တဲ့ကကြာဟာဒီကောင်းတာကိုတော့ပြင်ငါမလုပ်ဘူးမနေနိုင်ဘူးဟာတော့လှုပ်ချစ်သေးတယ်လေထလာတယ်ဟောဗျာအဲ့ထလာတဲ့ခါကျတော့ဒီခါထပ်ပြီးလှုပ်ပြောင်းလှုပ်တယ်အဲမတိစိတ်ဖြစ်တယ်မတိစိတ်ဖြစ်တော့အဲ့မတိစိတ်ကိုအာယုကနိုးလို့နိုးလာတယ်တို့လာလို့လို့တခါသူ့အတိအထလာပြန်နေသူ့အတိထလို့လို့သူကတပြီးတော့လှုပ်တယ်ဒီလိုနဲ့ခြားခြားလဲနေကြတာမဟုတ်လားဗျာတော့အဲ့လိုနဲ့ခြားခြားလဲနေကြတာဖြစ်တယ်ပြောစကားပြောတတ်တာလေအဲ့တော့အဲ့လိုခြားခြားလဲတာမခံရအောင်ဟုတ်နော်တကယ်ကိုပဲတော့ဒါလေးခင်ဗျားတို့လည်းသိချင်ရစဉ်းစားကြကြပါနော်ဆိုလိုတာကတော့ကိုလှုပ်တာအဖြစ်ဘာလို့လှုပ်မှန်းကိုမသိဘူးလို့ဆိုရင်ကတော့လုံးတော့လုံးပါမသိပါဘူးသာမျိုးတွေပြောရရင်လည်းပြည့်လို့ပဲမဟုတ်လားတော့အဲအဲ့လိုမျိုးလို့ကတော့မသိရင်တော့အဲ့ဒါမသိစိတ်ဝင်သွားတာပဲမသိစိတ်ဝင်သွားပြီဆိုသူဟောင်းထဲမှာမတန်းဝင်သွားပြီအဲဖော်ဝဲဝင်သွားပြီပေါ့
ไอ้ซอแวะอ่ะอายุก็หนีไปแล้วถ้าได้ชื่อญัสีเนี่ยมีไล่ผิวหน้าเนี่ยจ้าไล่ผิวหน้าเนี่ยจ้าเสียอายุสุหน้าเนี่ยจ้ามาบ่ญัสีเนี่ยมีเสียอายุสุญัสีเนี่ยมีมาบ่เอ๊ะมีน่ะรู้จ้าราโหก็เลยเว้ยญัสีได้เนี่ยปี้ตัวบ่หน้าได้เนี่ยปี้ตัวบ่โอ้เราที่ยောက်ตายยောက်ตายไอ้กระจายยินไอ้เนี่ยเนี่ยตั้วนู้ล่ะตั้วแต่นู้ล่ะนู้ล่ะได้ฮะขันธ์ไม่ก้าวได้ฮะโอ้ผิดตัวอย่างเลยเนาะยินก็ขันธ์เราอ่ะได้เนาะขันธ์ไม่ก้าวได้ฮะลูกผิดตัวได้ขันธ์จ้ากุลีดาลีတော့ဖြင့်အဲ့ဒါခံစားကြည့်လိုက်တာထပ်ထပ်ပြီးတော့ပေါ့နော်အဲ့ညိတာညာနော်အဲ့ဒါပြောမစင်တော့တဏှာဖြစ်တာလို့သူတို့ပြောရမယ်ဗျာနော်ညိတာကိုတဏှာပေါ့ဗျာခံစားရတာကတော့ယူခံစားရတာပါပဲဗျာငြိမ်းသီးစားရင်လည်းစပ်ပါတကယ်ခဲစားရင်လည်းချူပါဟုတ်တယ်မလားနော်အဲ့တကယ်ခဲချူတာကိုလည်းမညိပါနဲ့ငြိမ်းသီးစားတာလည်းမညိပါနဲ့လို့သူတို့ပြောရမှာပေါ့နော်အဲ့အဲ့လိုမျိုးလို့မညိရင်ဘာမှမဖြစ်ဘူးဗျာနော်အဲ့ခံစားချက်ကတော့ဖြောက်လို့မရဘူးခံစားချက်ကတော့အကျိုးပဲဗျာနော်အဲ့တော့သူကအာယုံကနေတိုက်လိုက်လို့ခံစားချက်ကဖြစ်လာတာဗျ။အဲဖြစ်လာတဲ့ခံစားချက်ကိုကိုကနေညှိတာဗျ။တော့အာဒါကောင်းတယ်ဟာမမေ့နိုင်ဘူးဟာဘယ်လိုဟာညာလိုဟာနဲ့ဟုတ်တော့။အဲ့ဒီကောင်းတဲ့အကြီးကထလာတဲ့ခံကြတော့တော့။ဟာဒါတော့ဖြစ်ထက်ကိုလှုပ်ချင်တယ်ကွာတဲ့ဟော။အဲအဲ့ဒါကတော့ဥပါဒံဖြစ်တာလို့ပြောကြတော့နော်။ပြောစင်တော့ဆွဲလန်းတာပေါ့ဗျာနော်။အဲဆွဲလန်းနေပြီဆိုမှတော့ဘလုံးခဲရလို့မနေနိုင်ဘူးလက်တွေရောခြေတွေရောအခုထလာကြတော့တာနော်ထလာတဲ့အခါကျတော့အဲ့ပါလေလှုပ်ကြပြန်တော့တာဗျာနော်အဲ့ကိုလှုပ်တာကအတိနဲ့လှုပ်တာလားမတိနဲ့လှုပ်တာဆိုမတိနဲ့လှုပ်တာအဲ့ဒီမတိကဘယ်ရရတာလို့သူကိုရင်တော့လှုပ်ခဲတာအရာလားဟုတ်နော်အဲ့ဒီမတိကဘယ်ရရတာတော့ရင်တော့လှုပ်ခဲတာနေပြီးတော့အဲ့ဒီမတိတာရှိတယ်အဲ့ဒီမတိတာကိုအာယုတစ်ခုကလာတိုးပြီလို့ဆိုရင်နော်အော်ကွာနေပြီးတော့အော်ညိုးလာတော့မှာမဟုတ်လားဗျာနော်အဲ့လိုခံစားရတာဖြစ်လာပြီအဲ့ခံစားရတာဖြစ်လာတဲ့ခါကျညိတာတွေဘာတွေလဲဖြစ်လာဆွဲတာတွေဘာတွေလဲဖြစ်လာဟောဖြစ်လာတဲ့ခါကျတော့တခါထပ်ပြီးတော့လောက်တော့တာမဟုတ်လားအဲ့လိုပြောမစွေတော့အဲ့လိုမျိုးလိုခြားခြားလဲနေတဲ့အဖြစ်သုံးခုဟာခုနဒိဋ္ဌဓမ္မနိဗ္ဗာန်နှစ်မျိုးနှစ်စားတဲ့အကြည့်တွေဗျာဟုတ်နော်ဒိဋ္ဌဓမ္မနိဗ္ဗာန်နှစ်မျိုးနှစ်စားတဲ့ကိုမရောက်ခုလိုတယ်ဗျာနော်အဲ့ဒိဋ္ဌဓမ္မနိဗ္ဗာန်နှစ်မျိုးနှစ်စားတဲ့ဆိုတာသူကတိအတုကတိရလေသမုဒိဒိဋ္ဌဓမ္မနိဗ္ဗာန်ပရမဒိဋ္ဌဓမ္မနိဗ္ဗာန်အဲ့တော့ပရမဒိဋ္ဌဓမ္မနိဗ္ဗာန်ဆိုတာတကယ်ကိုရိုင်းပြည်လုံးရဲ့ထိတ်ဆုံးကရောက်နေတယ်လို့ပြောခါရတဲ့နိဗ္ဗာန်ပဲဗျာနော်ဒိတ်ဆိုတဲ့လူတွေရောက်ကြတာဗျာနော်အဲ့လိုရောက်ကြတဲ့နိဗ္ဗာန်ပြောကြဆိုဟုတ်လဲမဟုတ်ဘူးသူကရပြည်ဘာမှမဟုတ်ဘူးသူတည်းစိတ်ဖြစ်တာပဲနော်အဲ့တော့အဲ့လိုမျိုးလို့ปรมานิพพานยอตมุตินิพพานยอမရောက်ရအောင်စေနော်ဒီအစွန်းနှစ်စွန်းဖြစ်တဲ့ဟာကိုကျွတ်ရနေပြီးတော့တခုကောအစွန်းကကာမတုခံလိကနိယောကနိဗ္ဗာန်ပေါ့ဗျာနော်အဲဒါတမုတိနိဗ္ဗာန်တခုပြက်ကတော့အာငါတော့နိဒာခံပဲကွာအာသုပြီးတကလာလောက်တာတော့ปรมานิพพานပေါ့ဗျာနော်အဲ့ปรมานิพพานยอตมุตินิพพานยอကနေပြီးတော့လွတ်အောင်တဲ့စေနော်ကျွတ်ရဒါဘာလို့ဖြစ်တာတုံးဟောဒီမှာခါရဲ့တယ်လီဖုန်းနဲ့ဒီပေါ်ဆိုတော့မှာပြင်ရအောင်ရှင်ဆိုဘာလို့လောက်တာလဲဟုတ်တော့လားအဲဒီကတော့ဘာအကြောင်းမရှိနဲ့ဒီဖုန်းနဲ့ဒီပေါ်ရောက်ပါမလားဗျာဟုတ်ပါဘူးဟောမရောက်ဘူးဗျာတော့အဲ့တော့ဒါတော့ဒီကတော့ဖန်ထားဖို့ရောက်တာဘာလို့ဖန်ထားပါအတို့ဒါနောက်ထပ်ထပ်တိကိုလိုရဲဟာပေါ့နော်အဲအကြောင်းဝင်လို့ဆိုနောက်ထပ်ထပ်တိတော့ဘာဖြစ်မှာလဲဆိုတော့ရင်းတော့မားတာတွေပယ်လို့ရတာပေါ့ဟာတဲ့ဟုတ်ပြီတော့အကုန်လုံးကတော့အကြောင်းရှိတာကြီးတယ်ဗျာတော့အဲ့လိုအကြောင်းရှိတာကြီးတဲ့ကိုအကြောင်းကိုလိုက်သိတဲ့လုပ်ငန်းကိုလုပ်တာကအဲခုနကပြောခဲ့တယ်သမုဒိနိဗ္ဗာန်ကလည်းလွတ်ဖို့ပရမနိဗ္ဗာန်ကလည်းလွတ်ဖို့လုပ်တာဗျာလို့ပြောရပါတော့အဲအဲ့ဒီလိုလုပ်နိုင်ဖို့အတွက်ခင်ဗျားတို့ကအကြောင်းရှိရှိနဲ့အဲဒါအကုန်လုံးကိုလေ့လာသွားပြီဆိုရင်ကျုပ်တို့လည်းကြီးကြီးတော့အမှုမဲ့ဖမ်းမဲ့တမားတဲ့မှာဒိတ်ထဲရပါပဲဗျာတော့တိုးတဲ့ရောက်တဲ့အခါကျမှကျုပ်လည်းပဲဒီစားတာလေးဝတ်တာလေးသုံးခဲတာလေးတွေ ਨੇ ဟုတ်ပါတော့နေတာထိုင်တာကိုကျုပ်ကနေပြီးတော့စစ်ဆေးတော့တာပေါ့ဗျာနော်စစ်ဆေးတာကလည်းပဲကိုယ်တီလာဖြစ်နေစစ်ဆေးတာစားတာကိုစီကျင်တာလည်းတီလာဝတ်တာစီကျင်တာလည်းတီလာအဲကိုယ့်ရဲ့နေရထိုင်ရကိုစီကျင်တာလည်းတီလာကိုယ့်ရဲ့ကျမ်းမာရေးနဲ့ဆက်လျင်းလည်းအဲစားသွားရတဲ့ဟာလေးတွေသုံးစားရတဲ့ဟာလေးတွေစီကျင်တာလည်းတီလာပဲဟုတ်ဗျာအာပိစီယသနိတိတတိလာတယ်လို့ပြောတာပေါ့နော်အဲပိစီယသနိတိတတိလာဆိုဇာရိတတိလာပဲပေါ့နော်အကျင်းဇာရိတတိလာပေါ့အဲ့ဒါလည်းပဲအဲ့ဒီတိလာကိုတိလာမှန်းတိလို့လောက်တာမဟုတ်ပါဘူးဘ
ဘာလုံးမှမရှိလို့လုပ်တာပြောလဲဆိုတော့ဘာလုံးမှမရှိတာကြီးရတော့အဲဘာလုံးမှမရှိလို့လုပ်တဲ့အခါကျတော့ဒါလုံရင်းလို့လုပ်တာလည်းပဲတော်ရဲမှာဆိုတဲ့အခါကျတော့စင်ဆက်မပြတ်လုပ်တာစားတိုင်းစားတယ်ဘာကလေးတူပဲစားရစားရဝေးရတိုင်းဝေးရတိုင်းဒီနေရာဝတ်တာလေးနဲ့ဟိုနေရာဝတ်တာလေးနဲ့ဘယ်လိုဝေးရဝေးရပါတော့အဲကိုလုံးဆင်ញင်ပြည့်ဖြစ်တဲ့အခါကျအဲ့ဒီကနေပြီးတော့ကျုပ်လည်းပဲဒါအကြောင်းနေကိုကြည့်တဲ့အလေးထားကျုပ်တတ်သွားတာပေါ့ဗျာဒီကြောင်းအကြောင်းနေကြည့်တဲ့အလေးထားအစိုးကြီးတတ်တာဘုရားကိုတွားတွေ့တာမပါသေးဘူးဟုတ်နော်ဒီရှေးဘဝနောက်ဘဝတွေခံယူထားတော့ပဲအဲ့ဒီတော့ကလည်းပဲပေါ့ဗျာနော်ရလည်းပဲတွေ့ဘူးသေးပါဘူးတိုင်းကနောက်မှတခါတည်းအဲ့ဒီကနေမှဒီဖျားစီကိုရောက်တာကြတော့နှစ်တွေကို3-4နှစ်လောက်ခြာသွားမှာပါဗျာနော်3-4နှစ်လောက်ခြာသွားပြီးမှဖျားစီကိုသွားတွေ့သွားတွေ့လို့ဒါဖျားရရှိဘဝနောက်ဘဝပယ်တာနဲ့မို့လို့အာရှိဘဝနောက်ဘဝဟာတို့ကနေမယူရဘူးဟာလို့ဘုရားမမယူဘဲနဲ့ဆိုတော့ကျုပ်ရရှိဘဝနောက်ဘဝမယူဘူးလို့ဆိုတဲ့သူဟာတတိယခေတ်ကဆိုကျုပ်တယောက်တည်းရှိမယ်ထင်အဲဘုန်းကြီးမှမယူပဲမနေဘူးဗျာအမှုပဲမှတ်မဲ့တော့နေခြင်းနေပဲပေါ့နော်အဲဒါမှလို့သူတို့ရဲ့ပฏิစိတ်ထဲမှာတော့ခံယူထားတာပေါ့သူကတော့အဲ့ဒီပฏิစိတ်ကခံယူချက်ကိုစဉ်းညင်းပြီးတော့ကိုဖြောက်တော့တာဗျာနော်ငါဘုရားတပည့်ဘုရားတပည့်ဟာဘုရားကိုကြော်ပြီးတော့မလုပ်အောင်ဘုရားမယူဘူးလို့ဆိုတာငါမယူပါဘူးဆိုတော့အဲ့လိုနဲ့ကျုပ်ကနေပြီးတော့လှုပ်လိုက်တာဆိုတဲ့အခါကျတော့အဲကျုပ်ရဲ့ဒီစဉ်းကျင်တဲ့အပိုင်းနေရာကျုပ်ဟာဖြစ်လာတာဗျာနော်အဲ့တော့ခင်ဗျားတို့လည်းပဲအဲကျုပ်ရဲ့တပည့်တွေလောက်ကြတယ်လို့ဆိုလို့ရှိရင်ကျုပ်ကနေပြီးကျုပ်နောက်ကနေပြီးတော့ဖြောင်းဖြောင်းလမ်းလျှောက်နေအောင်အတွက်စဉ်းကျင်ပါလို့ဆိုတာပြောပါတော့နော်စဉ်းကျင်နေဆိုတာဘာလို့တာတုံးလို့မေးလို့ရှိရင်အလေလမ်းကိုလျှောက်တာပါဗျာနော်အလေလမ်းဆိုတာကဘယ်ရဲ့အလေလမ်းလို့ဆိုရင်တော့သမုဒိနိဗ္ဗာန်လည်းမဟုတ်ဘူးပရမတ်နိဗ္ဗာန်လည်းမဟုတ်ဘူးဟုတ်နော်အရိယနိဗ္ဗာန်သွားတဲ့လမ်းဟုတ်နော်သမုဒိနိဗ္ဗာန်သွားတဲ့လမ်းကကာမတုခံလေးကတကူကောင်းလားအဲပရမနိဗ္ဗာန်သွားတဲ့လမ်းကအတ္တကိလေသာယောဂလမ်းဟုတ်တော့နော်အဲသမုဒိလမ်းလည်းမဟုတ်ပရမလမ်းလည်းမဟုတ်ဘူးဒါကတော့အရိယလမ်းပဲပေါ့နော်အဲအဲ့လိုအရိယလမ်းဖြစ်တဲ့အတွက်ဟာပါလေပဲမလေးကျင့်ရင်ဟုတ်ဘူးနော်ကြားဘူးယုံလေးကြားဘူးတယ်မလေးကျင့်ဘူးဆိုရင်တတ်ပါဘူးဗျာဟုတ်ပါတော့ရေကူးနီးကိုကြားဘူးတယ်ဆိုတာဗျာကြားဘူးမလို့ရေထဲချရင်တော့နင်းပါပဲဗျာနော်အဲတကယ်လို့ကရေထဲသာသူရောက်ရတော့သူနှစ်သေးတဲ့နေရာမဟုတ်သေးပဲねသူလက်လမ်းပြီးခြေတော့ထောက်လို့ရသေးတဲ့နေရာမှာသူကူးရတော့နေ့တော့ပြင်ပါပေါ့နေ့ရင်လည်းခြေတော့နှစ်ထောက်လိုက်ဦးမယ်ဒါပဲလို့လေလုံရင်းလုံရင်းကနေပြီးတော့ရေကူးကတက်သွားမှာမဟုတ်လားဗျာเนาะတကယ်ရေကူးရင်ရေကူးတက်ပါပဲတစ်သက်နဲ့တင်တာနဲ့တော့ရေကူးကမတက်ဘူးဗျာเนาะခုလေအဲ့တည်းပဲအကျွတ်တော့နေပြီးသကလားအာအเจ้าနေကိုစီညင်ကြပါစီညင်ကြပါနဲ့ပြောတော့ကြားဘူးရုံနဲ့ဒါတို့တော့တက်သွားပြီလို့တော့ဘာအောင်မင်းねเนาะတကယ်ရှင်ရှင်နဲ့ဟာကိုခင်ဗျားတို့အိမ်ရောက်ဒီနေ့ဒီပိုင်းနဲ့အကုန်ရှင်းခြင်းပါစကားပြောတာလည်းရှင်းခြင်းပါဟုတ်ဘူးနော်ငါဘာလို့ဒီစကားပြောလိုက်တာပါလေပြုတ်မူတာလည်းရှင်းခြင်းပါစားတော့တာလည်းရှင်းခြင်းပါဝှစ်စင်တာလည်းရှင်းခြင်းပါသွားလာတာလည်းရှင်းခြင်းပါပေါ့ဗျာနော်ဘာကြောင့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 ်ဆိုတာအเจ้าမရှိဘဲနဲ့လုထခိုင်တာတော့တခုမှမရှိပါဘူးဗျာနော်အဲအဲ့လိုရှင်းခြင်းလို့ရှင်ကတော့ခြားရလေတဲ့အဖြစ်ကိုသွားလိုက်တာနော်မရှင်းခြင်းလို့ရှင်ကတော့အဲသမုဒိနိဗ္ဗာန်ရောက်တဲ့လမ်းဖြစ်တယ်ကာမတုခံလေကနိယောကလမ်းလှုပ်ချင်လို့အဲကာမတုခံလေကနိယောကလမ်းလှုပ်ပြီးသွားရင်အဲသူကဘာပဲဒီကိုကောင်းလမ်းကိုလှုပ်ပြီးသွားရင်သူ့စီမှာမတိစိတ်ဝင်အဲမတိစိတ်ကနေပြီးတော့အာတို့ကလာတိုက်တဲ့ခါကျသူ့စီမှာတခါညီးမှုတူဝင်မယ်အဲညီးမှုကနေပြီးတော့တခါထပ်ပြီးတော့သူလှုပ်လိမ့်မယ်ဗျာတော့ကာမတုခံလေကနိယောကလမ်းအဲတော့အဲ့လမ်းချားလေလမ်းမဟုတ်လားကာမတုခံလေကနိယောကလမ်းချားလေလားအဲဒါသမုဒိဖြစ်တယ်ကာမတုခံလေကနိယောကလမ်းလည်းခြားလေလားအတ္တကိလေသာနိယောကလမ်းဆိုတဲ့ပရမလမ်းလည်းခြားကြလေလားမယ်ဟုတ်ဘူးနော်ဒီထွက်လေဝင်လေလေးရှုထားဒီဖြစ်ပျက်ကလေးရှုထားရှုထားတဲ့အတွက်အာခေါင်းလိုက်တာဟာဆိုပြီးရှုနေရတယ်ပြီးတော့သူ့စီမှာပฏิစိတ်ဝင်သွားပါမယ်ရှုပြီးသွားရင်ပฏิစိတ်ဝင်သွားမယ်ပฏิစိတ်ဝင်သွားရင်တော့သူ့မှာဒီရှုတာဘယ်လိုကောင်းတယ်ဘာလို့ဆိုတော့ကောင်းတယ်တော့ခံစားနေရမယ်ဘယ်လိုဝင်တယ်လို့သူမသိဘူးမတိပဲပဲလို့အာယုကလာလာတိုက်ပြီဆိုရင်တော့ဩသူထပ်ပြီးတော့ဒီဟာကိုအဲတော့သူပေါ်လာပဲပေါ်လာပြီလို့ဆိုရင်တော့သူခံစားရလိမ့်မယ်ဆွဲလာရလိမ့်မယ်အဲခံစားဆွဲလာရပြီလို့ဆိုရင်တော့ထပ်ပြီးတော့ပဲဒီဟာကိုလှုပ်ချင်လိမ့်မယ်ဗျာလှုပ်လိမ့်မယ်ဗျာလို့ဆိုတော့ဒီပရမနိဗ္ဗာန်လားကလည်းခြားခြားလဲရပါပဲမို့လားသမုဒိနိဗ္ဗာန်လားကလည်းခြားခြားလဲရပါပဲဗျာနော်အရိယနိဗ္ဗာန်ကတော့အကြောင်းကျိုးတဲ့ဆိုတော့ဒါဒီကြောင်းကြောင်းဒီလိုလှုပ်တာဆိုတော့
ဒီလိုလှုပ်တာရဲ့အကြောင်းကဒီမှာလှုပ်ပြီးနေပြီဆိုရင်ဒါဒီအကြောင်းနဲ့ဒီကျိုးနဲ့ပြီးနေပြီနောက်တစ်ခါလှုပ်เสียတွေ့ပြီဆိုရင်တစ်ပါးကြောင့်လှုပ်ပါလေဟောလာတော့လားအရင်တော့အကြောင်းနဲ့သူ့အကြောင်းနဲ့သူ့ချင်းမတူပဲဗျာနော်အဲအဲ့လိုဖြစ်တဲ့အတွက်အဲ့တော့အကြောင်းနဲ့ဆင်ခြင်ပြီးလှုပ်ကြပါလို့ဟုတ်ပါတော့လူတိုင်းလူတိုင်းကလည်းပဲစိတ်တူကြပါလေဗျာနော်စိတ်တူတယ်ဆိုတာစိတ်တူတဲ့လူဟာအလိုပဲဟုတ်လားစိတ်တူတဲ့လူဟာအရယ်အရယ်ဆိုတာစကားကိုရေးလျောင်မပြောတတ်လို့ပဲစကားရေးလျောင်မပြောတတ်တာကသူလောက်တာရေးလျောင်မလုပ်လို့ပဲဟုတ်တော့ရေးလျောင်မလုပ်ဘူးလို့ဆိုလို့ရှိရင်ရေးလဲတဲ့အတိလည်းမသိဘူးရေးလဲတဲ့အတိမသိရင်ရေးလဲတဲ့ပြောလည်းမပြောတတ်ဘူးဟုတ်တော့ကျွတ်တို့လူတိုင်းလူလူကျွတ်တို့ကလည်းပဲအရိယလမ်းဖြစ်တယ်အလေလမ်းကတော့ခုနကတော့ဒီအကြောင်းကျိုးစင်ရဲ့လားတော့မလုပ်ကြတာဟုတ်လားအဲမလုပ်ကြတာဖြစ်တဲ့အတွက်အားကြပါတယ်လို့ဒီလိုပြောရမှာပေါ့နော်အဲ့လိုအားတဲ့အတွက်ဘယ်လိုမှမရှင်းနိုင်ဘူး။ဟုတ်ပါတော့သူများကဖိပြီဆိုရင်မရှင်းနိုင်ဘူး။မရှင်းနိုင်ဘူးဆိုရင်စိတ်တူတာပဲဗျာနော်။အဲ့လိုစိတ်တူတာဟာတော့ဖြင့်လောကကိုပြည့်စည်တာပဲလို့ပြောကြတယ်နော်။ကိုဘလောက်ပဲလှုပ်လှုပ်အဲကိုကလောကကိုကလာအဲ့စိတ်တူပြီးတကယ်လားစိတ်ထင်နေလှုပ်လိုက်ပြီဆိုရင်တော့ပြတ်တော့မှာပဲပေါ့လား။အဲ့လိုမျိုးလို့ပြတ်တာမျိုးမဖြစ်ရလေအောင်အတတ်နေသမျှအထိဒီအလေလမ်းဖြစ်တယ်။ဒါအကြောင်းစီရင်တယ်လားကိုခင်ဗျားတို့လုံးကြပါအကြောင်းစီရင်တယ်လားချာချာမလဲဘူးညာလုံးကြရှိတာပဲလုံးပါပဲเนาะဒီနေ့ကတော့ချာချာကိုလဲပါဗျာဟုတ်ပါတော့ချာလဲပါဖြစ်တဲ့အတွက်အဲ့တော့ချာလဲတာကိုတန်တရားလဲတာလို့သူပြောကြပါလို့เนาะအဲသမုတိနိဗ္ဗာန်ကလည်းတန်တရားလဲတာပဲပရမတ်နိဗ္ဗာန်ကလည်းတန်တရားလဲတာပဲအဲ့ဒီကနိဗ္ဗာန်ကတော့တကယ်ကိုဒီဆွဲလန်းစရာတွေအကုန်လုံးကိုသွားနေပြီးတော့အတေသဝိရာကအဲ့အကျွမ်းမဲ့ကိုဝိရာကလုတ်ပြတယ်ပေါ့နော်និရောဓဟောនិရောဓလုတ်ပြတယ်ပေါ့နော်အဲအကြောင်းလို့ဒီသူကတော့တကယ်ကိုငြိမ်းချမ်းတဲ့သူလို့သူပြောရပါပေါ့နော်ဒါမှမဆွဲလန်းတဲ့သူပေါ့ဗျာနော်အဲအဲ့ဒါလေးကိုပဲခင်ဗျားတို့ဒီဒါဝန်လာပြတရားပွဲမှာတော့ဖြစ်သူတို့ပြောလျက်တယ်လို့သူတို့မှတ်ပါပါဗျာနော်ဒါလေးကိုခင်ဗျားတို့ကနေပြီးတော့ပွားများပြီးကြလားဘဝတာနိုင်တဲ့အဖြစ်ကိုရောက်ကြပါစေလို့ဆန္ဒပြင်းပြနဲ့သူပြောလိုက်တာနော်ဒါအဲဒါလေးကိုဝါသာနိုင်ကြတယ်ဆိုရင်ဝါသာတဲ့အချိန်မှာဒီတုံးကြည်လောက်တာလို့ခေါ်ပြီးတော့ကဲအိမ်သာပြန်ညတော့လို့ပြောပါပါဘအဲနောက်လာပြရတော့ဝေးပါသေးတယ်ဗျာဟုတ်ကဲ့အဲနောက်လာပြီးဝင်ကျင်လာရောက်တော့ပြောပါမယ်နောက်လာကြောက်ပြီနော်ဝေးနေတာဆောဆောဆောအပြာရောင်လေး